အော်ဒီနေ့နှုတ်ကပတ်တော်အတွက်အထူးဆိတ်လုံရှားတယ်ဘာလို့လဲဆိုတော့ဒီနေ့နှုတ်ကပတ်တော်ဟာကျွန်တော်ပုံမှန်စံစာပြင်ရင်းစံစာစတဒီလုပ်ရင်းနဲ့ရတဲ့ဖွံ့ပြချက်ထက်ဘုရားသခင်ကကျွန်တော်ကိုထင်ရှားတဲ့နိမိတ်အားဖြင့်ပြောတဲ့အရာဖြစ်တဲ့အတွက်ကျွန်တော်ပို့ပြီးတော့ဆိတ်လုံရှားတယ်ဟာလေလုယကျွန်တော်ဒီနေ့မှာကျွန်တော်ဒီပြန်အောင်တည်းမှာဘုရားသခင်ပြရတဲ့ကောင်းကင်တမန်တပားရဲ့အကြောင်းကိုကျွန်တော်ဒီနေ့မှာဝေငှသွားမှာဖြစ်ပါတယ်အဲ့ဒီကောင်းကင်တမန်က Harvester Angel လို့ခေါ်တယ် အလုံးမဲ့ပြောကြည့်အောင်ရှိတဲ့နေရာနေပြီးတော့ Harvester Angel Harvester Angel သူဟာရိတ်သိမ်းမဲ့ရိတ်သိမ်းသောကောင်းကင်တမန်ဖြစ်ပါတယ်ရိတ်သိမ်းသောကောင်းကင်တမန်လွန်ခဲ့တဲ့၄နှစ်လောက်က2017ရေ2018ရေမှာကျွန်တော်ကောင်းကင်တမန်ကိုကျွန်တော် YouTube မှာတွေ့တဲ့အချိန်မှာကျွန်တော်စမ်းစာကြောင်းမှာဖြစ်ပါတယ် TSOD လို့ပြောတဲ့ Design မလေးရှားမှာကျွန်တော်တို့ဖွဲ့နေတဲ့အချိန်ကျွန်တော်အဲ့ဒီကျန်းစာအချောင်းမှာကျွန်တော်တချင်းဆုံနေရင်းတဲ့ပြားသိခင်ကကျွန်တော်ကိုကောင်းငင်တမန်တပါးစပိရေအိုးကြီးကိုကင်ပြီးတော့သူရောက်လာတယ်အဲ့ဒါကိုတိုက်မယ်ဆိုပြီးတော့စကားပြောတဲ့အချိန်မှာကျွန်တော်ကစပိရေအချောင်းကိုနှုတ်ကနေပြောထုတ်လိုက်တဲ့အချိန်မှာကျွန်တော်တို့ခမ်းမားတဲ့မလူတွေဟာကြီးမောကုန်ကြတယ်အတကုံကြီးတယ်အတကုံလုံး ဝင်းညိုနဲ့ရစ်မှုကြပြီးတော့နောက်ဆုံးတောက်ရေဘူးတောင်မှစပြစ်ရပြောင်းသွားတယ်။အော်ဒီအရာဟိုကျွန်တော်တချို့တော့မြန်မာနိုင်ငံရဲ့ခရုစိတ်တီမာတို့လောက်ကောင်းတချို့တော့တရားဟောပွဲတွေ嘛လေရေကိုစပြစ်ရဖြစ်တဲ့နမိတ်လက္ခဏာအချို့เนาะဒါဟိုကြုံခဲ့မှုတွေတွေလေဒီနေ့ဇွန်အဆီဇင်နေ Facebook ကအဆီဇင်နေထဲမှာပါတယ်ညီကိုမောင်နှမတွေလည်းရှိမှာပါ။ဒီအရာဟာကျွန်တော်ဒီနေ့မှာလေ ကျွန်တော်ဖျားတခင်ကကျွန်တော်ဒီနေ့မှာဒီနှုတ်ကပတ်တော်ကိုဟောခိုင်းတယ်အဲ့ဒါတော့ကျွန်တော်ဒီနေ့ news angel တကယ်ကောင်းကင်တမန်အတဲ့နဲ့ကျွန်တော်ဒီနေ့မှာမိတ်ဆက်ခြင်းနဲ့အဲ့ဒီကောင်းကင်တမန်ရဲ့အလုပ်လုပ်မဲ့အရာတွေဟာအထူးစိတ်လှုပ်ရှားစရာကောင်းတယ်ဒီနေ့နှုတ်ကပတ်တော်ကိုတရားခံယူစေခြင်းနဲ့ဒီအဲ့ဒီကောင်းကင်တမန်ဟာသင်ကိုဘာတည်လာပြီးမလဲဆိုတော့အတိတ်တော့စပြည့်ရေကိုသူယူလာပြီးမြေစပြည့်ရေအတိတ်အားလုံးပဲကျွန်တော်နဲ့အတူပြောကြည့်အောင် new wine new wine စပြည့်ရေအတိတ် ဒီနေ့မှအဲ့ဒီကောင်းကင်တမန်ဟာဘာကြောင့်စပြည့်ရည်အစ်စ်ကိုသူတင်လို့ရှိကိုယူလာပေးမလဲ။ဘာကြောင့်စပြည့်ရည်အစ်စ်နဲ့ဒီ Harvester Angel နဲ့ကပတ်သက်မှုရှိတယ်လဲ။သူကဘာကြောင့်ကျွန်တော်တို့ကိုဒီနေ့မှစပြည့်ရည်အစ်စ်ကိုမြီးဆန်းစေခြင်းလဲ။ဒီနေ့အဲ့ဒီအကြောင်းအရာလေးကိုနှုတ်ကပတ်တော်တင်ကြားနိုင်ရင်လည်းကျွန်တော်ဝေငှသွားမှာဖြစ်ပါတယ်။ Halleluya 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 အားလုံးပဲပြောကြည့်အောင် Harvester Angel Amen အေးမကျွန်တော်အကောင်းကင်တမန်လေးအကြောင်းအများကြီးကျွန်တော်ဝေငှပါရတယ်။အရင်တုန်းကလည်းဝေငှတဲ့နှုတ်ကပတ်တော်ဟောင်းနေလဲ ရှိပါတယ်ဖိုင်းနက်အိန်ဂျယ်ဆိုတော့ငွေကြီးဆိုင်ရာကောင်းကင်တမန်ဆေလွတ်တဲ့အရာကိုကျွန်တော်2020မှာစပြီးတော့ဘုရားသခင်ကစကားပြောတယ်အဲ့ဒီကောင်းကင်တမန်ကျွန်တော်ရှိမှာထင်ရှားတယ်ဖိုင်းနက်အိန်ဂျယ်ရောက်လာတဲ့အခါမှာအံ့ဩပွေပဲငွေကြီးဆိုင်ရာ break through တွေဟာကျွန်တော်ပြောမှာပဲမဟုတ်ဘူးနဲ့ shut down ပြည်တဲ့ညီကိုမောင်တို့တွေရဲ့အတက်တာမှာပါဘာဖြစ်လာလဲဆိုငွေကြီးဆိုင်ရာနမိတ်လက္ခဏာတွေကိုမြင်တွေ့ခဲ့ရတယ်အာမင်ကျွန်တော်ဘုရားသခင်ရှိမှာကောင်းကင်နိုင်ငံမှာ तू ကောင်းကင်တမန်အမျိုးမျိုးရှိတယ်။ကောင်းကင်တမန်မင်းနစ်တာတွေအမျိုးမျိုးရှိတယ်။ဗာနာယီဝင်ကြီးရှိတယ်။ तू ကကာကွယ်ရေးဝင်ကြီးရှိတယ်။ကာကွယ်ရေးဘိုင်းဆိုင်ရာเนี่ยပြောမယ်ဆိုလို့ရှိရင်เนาะ तू က Michael ပေါ့။ Michael ကတော့ဒါကာကွယ်ရေးနေပေကစံစာတွေမှာလေ तू ကတော့တကယ် Minister of Defense ။ तू ကတော့ဒီကာကွယ်ရေးနဲ့ပတ်သက်တဲ့စစ်မှုနဲ့ပတ်သက်တဲ့တိုက်ခိုက်ရေးနဲ့ပတ်သက်တဲ့နေပေမှာအုပ်ဆိုးတဲ့ကောင်းကင်တမန်မင်းကြီးဖြစ်တယ်။ तू ကတော့ Yo-Yo Angel မဟုတ်ဘူး။ ကောင်းကင်တမန်မင်းကြီးတပါဖြစ်တယ်အဲ့တော့စံစာထဲမှာလည်းကောင်းကင်တမန်တွေဟာသူ့ရဲ့သူ့ရဲ့တောင်ဝင်အတီးတီးအမျိုးမျိုးရှိကြတယ်ဒီနေ့ကျွန်တော်ဝင်ကားမဲ့ကောင်းကင်တမန်ကတော့ harvester angel ကတော့သူကတက်တက်သူကတラインဖြစ်တယ်မတူဘူးသူ့ရဲ့ ministry ကမတူဘူးသူကကျွန်တော်ဒီကောင်းကင်တမန်ရဲ့ ministry ကတော့ကျွန်တော်ဒီနေ့ဝင်ကားတဲ့အခါနားလေလားလိမ့်မယ်ဒါပေမဲ့ ကျမ်းစာထဲမှာခုနကျွန်တော်ပြောသလိုတိုက်ခိုက်ရေးနဲ့ပတ်သက်တဲ့ကောင်းကင်တမန်တွေရှိတယ် Revelation နဲ့ပတ်သက်တဲ့ကောင်းကင်တမန်တွေရှိတယ်ဟိုမှာ Gabriel တို့ Gabriel တို့ Bar တို့ဆိုတာဒါဟာဗျာဒိတ်နဲ့ပတ်သက်တဲ့ကောင်းကင်တမန်တွေ Daniel ရှိကိုလာတယ် Zechariah ရှိကိုလာခဲ့တယ်เนาะဒီကောင်းကင်တမန်ဟာယောသက်ရှိကိုလဲလာခဲ့တယ်ယောသက်ဆိုတာယေရှုအဲယေရှုရဲ့မိခင်ရဲ့เนาะဒီအမျိုးသားဖြစ်တဲ့ယောသက်ကိုပြောခြင်းဖြစ်တယ်အဲတော့ကောင်းကင်တမန်တွေဟာသူတို့မှာသူတို့ရဲ့တာဝန်တွေမတူကြဘူး အခုဒ <OR> mm. on ီနေ့ပြောမယ့်ကောင်းကင်တမန်တချို့ကတော့တရားစီရင်တဲ့ကောင်းကင်တွေပဲသူကအမျိုးမျိုးရှိတယ်အခုဒီနေ့ကောင်းကင်တမန်ကိုကျွန်တော်တို့အတူတူကချမ်းစာရဲ့ဘေနေယာမှာပထမဦးဆုံးကျမ်းပိုက်အနေနဲ့ကျွန်တော်အရင်စဖတ်စီခြင်းလဲဆိုရင်ဗျာဒိတ်အခန်းကြီး16ကိုကြီးစေခြင်း ਨੇ ဗျာဒိတ်အခန်းကြီး14ဗျာဒိတ်အခန်းကြီး16မှာအခန်းငယ်16မှာဗျာဒိတ်16အခန်းငယ်16မှာတပံငါးကြီးရှုလင်ဖြူသောမိုးတိမ်ရှိလူသားနဲ့တူသောသူဒီခေါင်းတော်ဘောမှာရွှေတရဖူကိုစောင်းလျက် ထက်သောဒဇင်ကိုကင်ရက်မိုးတိမ်ပေါ်မှာထိုင်တော်မူ၏။ကောင်းကင်တမန်တပားသည်ဗိမှန်တော်ထဲကထွက်၍ကောင်းကင်တမန်တပားဗိမှန်တော်တွေကထွက်လာသည်။ဘာလာလှုပ်လေ။ကိုတော်ဤဒဇင်ကိုလွတ်၍စပားကိုရိုက်တော်မူပါ။ရိုက်ရသောအချိန်ရောက်ပါပြီ။မြေကြီး၌ရိုက်เสียစပားမှဲ့ပါပြီဟုမိုးတိမ်ပေါ်မှာထိုင်တော်သူကိုကြည်တော်အတန်နှင့်ဟဲ့လေ၏။မိုးတိမ်ပေါ်မှာထိုင်တော်သူသည် မိမိတစဉ်ကိုမြေကြီး၌ twin ရေမြေကြီးစပားကိုရိတ်တော်မူ၏ကောင်းကင်တမန်တပားသည့်ကောင်းကင်ဘုံ၌ရှိတော်မူသောဗိမှန်တော်ရေကထွက်၍ဒါနောက်တက်ဒုတိယအင်ဂျယ်ကောင်းကင်တမန်နောက်တခါသူသည်လည်းထတ်တော်တစဉ်ပါ၏သူ့မှာလည်းတစဉ်ပါရေရိတ်ဖို့အတွက်မိအကိုအစိုးရသောကောင်းကင်တမန်တပားသည့်ရစ်ပလင်တဲ့ကထွက်၍ထတ်တော်တစဉ်ပါသောသူကိုကြီးစွာသောကြွေးကြော်ခြင်းနဲ့ခေါ်လျက်တင်းဤထတ်တော်တစဉ်ကိုလွတ်၍မြေကြီးဇပစ်တိပြုတ်တော့ကိုရိတ်တော့ အတိမဲအီဟုဇပစ်တိပြုတ်တော့ကိုရေတော့အတိမဲအီဟုပြောဆို၏။ကောင်းကျင်တမန်တီရဲ့မိမိဒဇင်ကိုမြေကြီးတို့ twin ၍မြေကြီးဇပစ်တိကိုရိတ်ပြီးမှဖရာသခင်အမျက်တော်တီဟုတော့နေရဒဇာကြီးတဲ့တို့ချလိုက်၏။မြို့ပြင်၌နေရဒဇာကိုဖိနှင်း၍အသွေးဒီ36ယူစနာခရီးတလျှောက်လုံး၌မြင်းဆက်ကျိုးကိုမှုတီတိုင်အောင်နေရဒဇာရဲ့ကထွက်လေ၏။အဒီနေရဒဇာရဲ့မှာ သွေးတွေဟာမြင်းရဲ့ဇကြူလောက်ရှိတယ်ဆိုတော့အရာကတော့အာမေဂရုံမှာဖြစ်မဲ့စစ်ပွဲမှာတည်မဲ့လူတွေရဲ့အလောင်းတွေကိုပြောခြင်းဖြစ်တယ်။ဒါအာမေဂရုံစစ်ပွဲရဲ့ပသက်တဲ့ prophecy ပါ။ကျွန်တော်တို့ဒီနေ့เนี่ยဘာမှမဆိုင်အောင်။ဒါပေမဲ့ကျွန်တော်ဒီနေ့မှာဒီ prophecy အကြောင်းကိုရှင်းပြခြင်းတာแทအဲ့ဒီ prophecy ထဲမှာထင်ရှားတဲ့ကောင်းကင်တမန်နှစ်ပါးရှိ တပားတော့ဗားလဲဆိုစဘာကိုရိတ်ဖို့အတွက်နောက်တပားကတော့စပြစ်တီးတွေကိုမဲ့ပြီးဆိုပြီးရိတ်ဖို့အတွက်လာတယ်။တပားကစဘာရိတ်မယ်တပားကတော့စပြစ်တီးရိတ်မယ်။စဘာရိတ်တဲ့ကောင်းကျင်တမန်က harvester engine ။မဲ့စပြစ်တီးရိတ်တဲ့ကောင်းကျင်တမန်ကျတော့ तू က judgement engine ။ तू ကတရားစီရင်တဲ့ကောင်းကျင်တမန်။ဒီကောင်းကျင်တမန်ကကျတော့ဘာအတွက်လဲဆိုလို့ရှိရင် အာမေဂရုံစစ်ပွဲမှာအာရှကနေလာမယ့် చైన ားရောအိန္ဒိယရောပါလိုက်မယ်လို့ကျွန်တော်ထင်တယ် చైన ားရောတေချာတော့တယ်ဒါ king အရှိပီကနေလာမယ့်ဘုရင်ဒီဘုရင်တွေဟာတို့ဟာဒီဥပရမျက်တို့ဒီတရုတ်ပြည်ရဲ့ပိုလန်မကြီးရှိတယ်ကုံတွယ်ကြီးလမ်းမကြီးအခုလည်းတို့ဟာကမ္ဘာမှာစစ်ပွဲကြီးနဲ့ချဲလဲနေပြီအဲ့ဒီလမ်းမကြီးကိုတို့ကတခြားမှာဖြတ်လာရင်လည်းဥပရမျက်ကြီးကတွေ့ချောက်သွားတဲ့အခါတို့တို့ဖြတ်လာကြလိမ့်မယ်ဖြတ်လာပြီးတော့တို့ဟာ Central Israel ဒီလာပြီးတော့အဲ့ဒီနေရာမှာအာမေဂရုံဂျိုက်ဝမ်းမှာ Anti Christ နဲ့တို့ဆစ်ဖြစ်လိမ့်မယ် အဲ့ဒီဆပဝေမဘသူပိယတိကင်ယေရှုခရစ်တော်ဒုတိယအချိန်ကြွလာခြင်းမှာဒီလူတွေအများကြီးထိတ်ကြလိမ့်မယ်။ယေရှုဒုတိယအချိန်အဲ့ဒီဆစ်ပွဲကာလမှာယေရှုကြွလာ။အဲ့ဒီမှာသူတို့အများကြီးထိတ်တဲ့အခါမှာဒီအရာကဒီကြမ်းပိုက်ကဇပစ်တီးနေရာတစ်စားတွေကိုဇပစ်တီးတွေကိုရိတ်ပြီးတော့ပြစ်ထည့်လိုက်တယ်ဆိုတော့တဘောကဇပစ်တီးတွေကိုသူတို့ဖိနှင်းပလိုက်တဲ့အခါမှာဇပစ်ရဲ့နော်ဇပစ်ရည်တွေထွက်လာတယ်။ဒီအရာကနောက်ဆုံးသောကာလအာမေဂရိုမှာယေရှုပြန်ကြွတဲ့အခါ တရားစီရင်ခံရတဲ့သူတွေကိုပေါ်ပြချင်းဖြစ်တယ်။ဒါမဲ့အဲ့အိမ်မှာထင်ရှားတာနှမျိုးကောင်းကင်တမန်နှစ်ပါးအကြောင်းတွေ့ရတယ်။တစ်ပါးကတော့စဘာရိတ်ဖို့တစ်ပါးကတော့ခုနတရားစီရင်တဲ့သပြစ်တီးတွေကိုရိတ်ပြီးတော့နေရတစာဆိုတာသူတို့ဖိနှင်းတဲ့နေရတစာကြီးကိုထైလိုက်တာအဲ့ဒါအာမီဂရုံအခုဒီမှာ harvester နဲ့ပတ်သက်တဲ့ကောင်းကင်တမန်သူဒီရိတ်သိမ်းတဲ့ကောင်းကင်တမန်ဖြစ်ပါတယ်။သူရောက်လာတဲ့အခါမှာဘာဖြစ်လဲစဘာတွေအိတ်ခံရတယ်။သူရောက်လာတဲ့အခါမှာပျောက်ဆုံးဝိညာဉ်တွေကယ်တင်ခြင်းရ သူရောက်လာတဲ့အခါမှာအေဝင်ဂယ်လီတရားဟောခြင်းလို့ထားမှုဖြစ်လာတယ်။ဒီနေ့မှာအဲ့ဒီကောင်းကင်တမန်နဲ့ကျွန်တော်ဒီနေ့မှာမိတ်ဆက်ပြီ။အဲ့ဒီကောင်းကင်တမန်ဟာတင့်ဘွားတွေကိုရောက်လာရင်အဲ့ဒီကောင်းကင်တမန်ဒီနေ့မှာကျွန်တော်ရှိမာတော့ယူပါယုံနဲ့ထင်ရှားတယ်။ကျွန်တော်ရှိမာတော့ဖျားသခင်ကိုယ်တိုင်ကဓာတ်ရိုက်စကားပြောတယ်။ဒါပေမဲ့တင့်ရှိမာတော့ဖျားသခင်ကကျွန်တော်ကနေတဆင့်ဒီနေ့မှာစကားပြောတယ်။အဲ့ဒါကတော့ဘာလဲဆိုလို့ရှိရင်သင်ကိုယ်တိုင်လေအဲ့ဒီကောင်းကင်တမန်နဲ့အန်ကောင်တာဖြစ်ပြီ။မီးလောင်တဲ့ခြုံနဲ့မောရှည်တွေ့တယ် မိလောင်နဲ့ချုပ်မှာဖယားတခင်နဲ့မောရှီတွေ့တယ်ဒါပေမဲ့ဣတရေလအသက်ကြီးသူဆိုတော့ခေါင်းဆောင်တွေကဖယားနဲ့သူတို့မတွေ့ဘူးဒါပေမဲ့ဖာရောဘုရင်ကိုတွေ့တဲ့အခါမှာသူတို့ဘာပြောလဲဆိုတော့ကျွန်တော်တို့အာဗြဟံဣဇက်ယာကုပ်ရဲ့ဖယားနဲ့တွေ့ခဲ့ပါပြီတကယ်တော့သူတို့မတွေ့ခဲ့ဘူးဖယားသူတို့တွေ့တာမောရှီကိုတွေ့ခဲ့တာဒါပေမဲ့မောရှီကတွေ့ခဲ့တယ်မောရှီကအဲ့ဒီတင်းစကားကိုတည်လာပြီတယ်အဲ့ဒီ encounter ကိုမောရှီရဲ့နှုတ်ကပတ်တော်ကနေတဆင့်သူတို့ကအဲ့ဒီ experience ကိုရကြတယ်ဒီနေ့မှာလဲ ဟငါ့ရှိเจ้าဘယ်ကောင်းရင်တပန်မမလာဘူးกว่าဆိုပြီးတော့ပြောလို့မရ။တင်းဒီနေ့မှာနှုတ်ကပတ်တော်ဝင်ရတယ်။အဲ့ဒီနှုတ်ကပတ်တော်တင်းရဲ့ experience ဖြစ်လာမယ်။ hallelujah ။အဲတော့တင်းဘုရားမှာ harvester angel ရောက်လာမယ်။ Amen. Amen. hallelujah. ko rabashika ba rabah hasan da rabaya. hallelujah. hallelujah. shaka babaya ။တင်းမောတပန်းပင်သပြစ်ပင်နှစ်ပင်ရဲ့အကြောင်းအရင်ဆုံးကျွန်တော်ရှင်းပြခြင်း ਨੇ ။ဒါဆိုသပြစ်ရည်ကဘာကိုပုံဆောင်လဲဆရာရေ။ စပီးရဲ့အသေးပေကဘာလဲဆိုတာလေးကိုကျွန်တော်အရင်ဆုံးရှင်းပြချက်တယ်ကျွန်တော်ပရိုဖက်တိတော့တွားမယ်ဒါပေမဲ့လဲအခြေခံကျမ်းပိုက်ခလေးတွေတော့နည်းနည်းနားလည်ဖို့လိုတယ်စပီးပင်နဲ့သင်းမောတဖန်းပင်နှစ်မျိုးအကြောင်းကိုအရင်ဆုံးရှင်းပြချက်တယ်အဲ့တော့ပထမအ우ဆုံးရှင်းပြချက်နေတာသင်းမောတဖန်းပင်မာသေးခန်းကြီး24အငွေ3000နှစ်ပါမာသေး24အငွေ3000နှစ်ပါ1 2 3သင်းမောတဖန်းပင်ကိုအစွဲပြည့်ပြည့်ပုံသက်တွေတခုကိုမှတ်ကြလောက်သင်းမောတဖန်းပင်သည်အခက်အလက်နှူး၍ အရွက်ပေါက်တော့အခ္ခနွေကာလနှီးဒီကိုသင်လို့သိကြဖြိုးနှီးတူဖြိုးအเจ้าရအလုံးစုံတို့ကိုမြင်ရရင်လူသားကြီးတက္ကဝတ်တိုင်အောင်အနီးတို့ရောက်တော်မူဒီကိုသိမှတ်ကြတော့ကျန်းစာထဲမှာအရန်အရေးကြီးတဲ့အပင်နှစ်ပင်အเจ้าအဲ့ဟာကတော့သပြစ်ပင်နဲ့သင်းမောတဖန်းပင်ဒီနှစ်ပင်ကကျန်းစာထဲမှာမြဲပါတယ်ယေရှုကသင်းမောတဖန်းပင်ကိုချိန်လိုက်တယ်အဲ့ဒီသင်းမောတဖန်းပင်ကအမြင့်ကနေတွေးချောက်သွားတယ်ဒါပေမဲ့ဒီနေရာမှာကြတော့ သင်းသောတပန်းပင်ကအရွက်အစ်တတွေပြန်ထွက်လာတယ်ဆိုတဲ့အကြောင်းယေရှုကထပ်ပြီးဥပမာပေးတယ်အတိတ်တွေကသင်းသောတပန်းပင်ဆိုတာဣသရေလနိုင်ငံဣသရေလနိုင်ငံကတချိန်ကအမင်္ဂလာဖြစ်ခဲ့တယ်ရောမအင်ပါယာရဲ့လက်ချက်နဲ့ကဘာကြီးကိုယ်ပြောက်သွားခဲ့တယ် AD 80ခန်းစေကလေးကပျောက်သွားပြီဒါပေမဲ့ AD 1948ခုနှစ်မှာလွန်ခဲ့တဲ့56နှစ်တုန်းကဣသရေလနိုင်ငံကကဘာမှာပေါ်ဖြစ်ခဲ့383နှစ်တုန်းက ကမ္ဘာမှာအစ္စရေလနိုင်ငံကပြန်ပေါ်လာခဲ့တယ်လွန်ခဲ့တဲ့83ဆိုတာကျွန်တော်တို့ generation အာရှကကျွန်တော်83နှစ်မရှိသေးဘူးဆိုသက်အမေရဲ့ generation အမေမမရှိဘူးဆိုအဖိုးပေါ့အဖိုးနဲ့အဖွာတယောက်ယောက်တော့မှုမှာအတိတ်ပဲကကျွန်တော်တို့ရဲ့ဒီဘက် generation တခုကိုမျိုးဆက် generation တခုနှစ်ရာလောက်အတွက်ဗာဘာလို့လဲဆိုတော့အာဗရာဟံကကမ္ဘာဥ65မှာဗာပြောလဲဆိုလို့ရှိရင်နှစ်ပေါင်း400လွန်ရင်တဲ့ ဣသရေလလူတွေကဣချိကကနေထွက်ရလိမ့်မယ်တဲ့အဲ့ဒီနှစ်400က generation 40တစ်ဆက်ကို100နှုံးရှိတယ် generation 60ဆိုတော့ generation 70နှစ်100နှုံးနဲ့တွက်ရင်အတိတ်ပဲကလွန်ခဲ့တဲ့83နှစ်တုန်းကဣသရေလကဘာမှပြန်ပေါ်လာအရင်တော့ဣသရေလဆိုတာမရှိဘူးကျန်တာတွေမှပဲရှိတယ် AD 80နောက်ပိုင်းမှဣသရေလတွေကသူများနိုင်ငံမှာရောက်သွားပြီဒါပေမဲ့အခုပြန်ရောက်လာတဲ့ โหนาตะพั่วดีหน้าตะพั่วเนี่ยเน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 ี่ยเปลี่ยนยောက်ลาพี่ navigationItem เปลี่ยนจี้ลาพี่တော့အခုကပမာအင်းအားကောင်းတဲ့စစ်နယ်ပတ်သက်ပြီးစစ်တိုက်ဖို့အတွက်အင်းအားကောင်းတဲ့ဤပညာမြင့်တဲ့စီးပွားရေးကောင်းတဲ့ကပမာအထင်ရှားအကျော်ကြားတကယ့်ခိုင်ခန့်တဲ့ navigationItem တိုင်း navigationItem ပြန်ဖြစ်လာပြီအခုနောက်ဆုံးသောကာလအဲ့ဒါဘာလို့ပြောချင်တာလဲဆိုတော့သင်းမောတဖန်းပင်ကပြန်ပြီးအရွက်တွေပေါက်လာတယ်ဆိုတာဟာ อิสราเอลနိုင်ငံက၆အတွေးတဲ့ဘဝကြီးကနေနိုင်ငံပြန်ဖြစ်လာတယ်အခုအင်အားကြီးသွားပြီอิสราเอลတောင်ယုံတောင်ယုံနိုင်ငံနေရှိတ်နေ။ तू ပပတ်လေမှာနိုင်ငံနေဝိုင်းတိုက်တာတယောက်မှမနိုင်ဘူး။ဘယ်ပပတ်လေမှာသူ့ရန်သူနိုင်ငံနေကြီးပဲ။တယောက်မှမတိုက်တာမနိုင်ဘူး။อิสราเอลလည်းဘယ်နိုင်ငံမဟုတ်သူကမကြောက်ဘူး။အေးဆေးပဲသူက။ Middle East တကုလုံးမှာလည်းသူကမကြောက်ဘူး။ဘုရားတရားတို့နိုင်ငံကိုကောင်းချီပေးတယ်။ အခုအဲ့ဒီတင်မောတပမ်းပင်ဘာလို့ပုံဆောင်လဲဆိုတော့အစ္စရေးနိုင်ငံကိုပုံဆောင်တယ်တင်မောတပမ်းပင်အဲ့တော့ဒီမှာတင်မောတပမ်းပင်ပောက်တလို့ပဲတဲ့ထိုအရာအလုံးစုံတို့ဆိုတာဘာလဲဆိုလို့ရှိရင်အငွေ34မှာငါအမှန်ဆိုဒီကယခုဖြစ်တော်လူများမကုန်ဘီယခုဖြစ်တော်လူများမကုန်ဘီဆိုတော့ဘာလဲဣသရေလအစ္စရေးနိုင်ငံပြန်တီထောင်ပြီးတဲ့ဂျန်နရေရှင်းခမကုန်ဘီမှာအငွေ30အငွေ34မှာငါအမှန်ဆိုဒီကယခုဖြစ်တော်လူများမကုန်ဘီ သူအကြောင်း이야အလုံးစုံလို့ဒီဖြစ်ကြလိမ့်မယ်အဲ့ဒါ봐လဲဆိုတော့အဲ့ဒီ generation ခင်မှာပဲယေရှုပြန်ကြွမယ်အတိပယ်ကကျွန်တော်တို့ရဲ့ generation ကယေရှုကြွတာကိုမျှိမဲ့ generation လို့ပြောချင်တာအာမင်အဲ့တော့တင်မောတပန်းပင်ကဘာကိုပုံဆောင်လဲဣသရေလနိုင်ငံကိုပုံဆောင်တယ်မယ်နောက်ထပ်တစ်ခုကတော့ဇပစ်ပင်ဇပစ်ပင်ကြတော့ဘာကိုပုံဆောင်လဲဆိုတော့အသင်းတော်ကိုပုံဆောင်တယ်တင်မောတပန်းပင် fit tree ကတော့ဣသရေလဇပစ်ပင်ကြတော့ အသိဉာဏ်တော့ပုံဆောင်တယ်။အဲဒါကြောင့်ယေရှုကဘာပြောလဲဆိုတော့ယောဟန်အခန်းကြီး19မှာငါတီးတဲ့မှန်သောသပြိနွယ်ပင်ဖြစ်တယ်။ယေရှုနဲ့သပြိနွယ်ပင်လေးကပသက်မှုရှိတယ်။အဲယေရှုကသူ့ကိုယ်သူသပြိနွယ်ပင်လို့ပြောတယ်။ငါခမဲတော်ကဥယျင်ဆောင်ဖြစ်တော်မူတယ်။ငါနဲ့တည်ရင်များစွာသောအသီးကိုသီးလိုက်မယ်။အဲဒါကဘသူတွေပြောလဲဆိုတော့ယေရှုနဲ့ relationship ချိတ်ဆက်မှုရှိတဲ့သူတွေဟာအသီးသီးမယ်။အဲဒါကတော့ ကျွန်တော်တို့ယေရှုနောက်လိုက်တွေယေရှုရဲ့တပည့်တွေယေရှုနဲ့အချိတ်အဆက်ရှိတဲ့လူတွေဟာယုံကြည်သူအသင်းတော်ဖြစ်ပါတယ်။အဲဒါကြောင့်ဇပစ်ပင်ဒီဘာအူပုံဆောင်လဲဆိုတော့ယေရှုနဲ့တလုံးတဝရဖြစ်တဲ့အသင်းတော်ကိုပုံဆောင်တယ်။ပြီးတဲ့ခါမှာမဿဲအခန်းကြီး20မှာလဲကောင်းကင်နိုင်ငံတော်ကိုဘာနဲ့ပုံဆောင်တာလဲဆိုတော့ဇပစ်ဥယျာဉ်နဲ့ပုံဆောင်တာတယ်။ဒါကြောင့်ဇပစ်ဥယျာဉ်သည် ယေရှုကိုကိုစားပြုတယ်အတင်းတော်ကိုကိုစားပြုတယ်ဖခင်ရဲ့မျက်မှောက်တော်ကိုကိုစားပြုတယ်အဲ့ဒါဟာသပြည့်ပင်ဖြစ်ပါလေအဲ့ဒီနေရာမှာဘာတွေ့ရလဲဆိုလို့ရှိရင်ကျွန်တော်တို့ច័ន្ទសាတစ်ပိုက်ကိုအားလုံးပဲကြည့်နေရှင်ねဒီအရာကတော့ယောလအနာဂတိဂျန်အခန်းကြီး1မှာယောလအနာဂတိဂျန်အခန်းကြီး1မှာခိုင်းငယ်ဘယ်လောက်ကိုဖတ်မှာလဲဆိုရင်အခန်းငယ်27 28ကိုဖတ်ရအောင်ဩပြီးတော့မစိုးရိမ်ね ဝမ်းမြောက်ွှင်လန်းခြင်းရှိတော့ထာဝရဘုရားတည်ကြီးသောအမှုတို့ကိုပြုတော်မူပြီအဲ့ဒါကဘာလို့ပြောလဲဆိုတော့အိုပြီတော်ဆိုတာအစ္စရေလကိုပြောတာအဲ့ဒီအစ္စရေလကိုဘုရားဘာလို့မလဲကြီးသောအမှုပြုမယ်တဲ့ဝမ်းမြောက်ွှင်လန်းပါဆိုတာအခုအစ္စရေလနိုင်ငံကြီးပြန်ပေါ်လာပြီအငွေ၂နှစ်မှာတိုးသားရဲတို့မစိုးရိမ်နဲ့တိုးမျက်ပင်ပေါက်ရက်တစ်ပင်တို့သည်အတီးကိုတီးရက်သင်မောတပန်းပင်နဲ့သပြစ်နွယ်ပင်တို့သည်အားထုတ်ရက်ရှိကြပြီအဲ့ဒါကတော့အစ္စရေလနိုင်ငံမှာရှိတဲ့ ကန္နာရတိုးကြီးကအပင်တွေပြန်ပေါက်လာမယ်လို့ပြောတာအဲ့ဒီအထဲမှာအံဩစီရခေါင်းနေနှစ်ခွကဘာလဲဆိုတော့သင်းမောတဖန်းပင်နဲ့သပြစ်နွယ်ပင်အဲ့တော့ယေရှုကငါသည်မှန်သောသပြစ်နွယ်ပင်ဖြစ်တဲ့အဲ့ဒါအသင်းတော်ကိုပုံဆောင်တယ်ဒါကတော့တကယ့်အပင်ကိုပြောတာဒါပေမဲ့ကျွန်တော်က prophetic အထိပ်ပင်နဲ့ကျွန်တော်ပြောမယ်ဆိုရင်သင်းမောတဖန်းပင်ကဣသရေလနိုင်ငံအားထုတ်ရက်ရှိတယ်သပြစ်နွယ်ပင်ကအသင်းတော်အားထုတ်ရက်ရှိတယ်အဲ့တော့နောက်ဆုံးသောကာလမှာဘာဖြစ်မလဲဆိုရင် Israel နိုင်ငံပဲကမ္ဘာမှာအားထုတ်လာမှာမဟုတ်ဘူး။သပြစ်နွယ်ပင်ဆိုတော့ဖျားရဲ့ဝိညာဉ်တော်တွမ်းလောင်းခြင်းနဲ့အသိဉာဏ်နဲ့လို့ထားမှုလည်းဖြစ်လာလိမ့်မယ်။ဒါကြောင့် Israel နိုင်ငံကိုပြန်တည်ထောင်ပြည်တာ ਨੇ အငွေ28မှာဗာပြောလဲဆိုတော့အငွေ28မှာထိုးနောက်မှလူမျိုးတက္ကာတို့အပေါ်တို့ငါဤဝိညာဉ်ကိုငါတွမ်းလောင်းပြီးဗာနောက်မှလဲဆိုတော့ Israel နိုင်ငံ အားထုတ်တဲ့အချိန်အခုလက်ရှိအစ္စရေအားထုတ်သွားပြီအဲ့ဒီနောက်မှာဗာဖြစ်မလဲဆိုတော့ငါဤဝိညာဉ်ကငါလူမျိုးအလုံးပေါ်မှာငါတွန်းလောင်းမယ်အတိတ်ပဲကတခြားလူမျိုးတွေကောင်းကြီးမဖြစ်ခင်အရင်ဆုံးသူကအစ္စရေကိုအရင်တီထောင်းတယ်အမြဲတမ်းဘာဖြစ်လို့စံစာမှာတေချာပြောပြီးတာအာဗရာဟံကိုကောင်းကြီးပေးတဲ့သူကကောင်းကြီးရမယ်အာဗရာဟံကောင်းကြီးမဖြစ်ပဲကျန်တဲ့လူမျိုးကောင်းကြီးဖြစ်ဖို့တိုက်ခတ်တယ် အဲ့ပညာဘာလို့ဆိုတော့နောက်ဆုံး revival ကျတော့ Israel ကိုသူအရင်ပြန်ကောင်းကြီးပြေးမှာအဲ့တော့ Israel ကကောင်းကြီးဖြစ်လာတဲ့ Israel ကအပြောင်းလဲတွေဖြစ်လာရဆိုတော့အတိတ်ကကြံတဲ့ဒေတာတွေမှာလေဝိညာဉ်တော်တွန်းလောင်းပြီးဘုရား노 ठा မှုလှုပ်တော့မယ်ဆိုတဲ့အတိတ်ပဲအဲ့တော့ Israel နိုင်ငံကသင်္ဘောတဖန်းပင်ကိုပုံဆောင်တယ်နောက်တကူသပြစ်နယ်ပင်ကတော့အသင်းတော်ကိုပုံဆောင်တယ်မျက်မှောက်တော်ကိုပုံဆောင်တယ်ပြီးတဲ့အခါမှာယေရှုနဲ့ relationship ကိုပုံဆောင်တယ်အတိမှာ ကျွန်တော်တို့ဒါလေးကိုနားလည်ပြီးသွားရင်တမန်တော်ဝိဓုအခမ်းကြီးနှင့်အငဲတစ်ကကနေလေးကိုကြည့်ရအောင်ပင်တေကောက်တေပွဲနေရောက်တော့အခါထိုသူအပေါင်းတို့သည်တညီတညွတ်သည်စီဝေးဝေးနေကြဤထိုခါလေပြင်းမုန်တိုင်းကဲတော့အတန်းသည်တခဏချင်းတွင်ကောင်းကင်မှလာ၍ထိုသူတို့နေထိုင်သောအိမ်ကိုဖြည့်လိဤထိုခဏချင်းတွင်ကွဲပြားသောရှာတို့သည်မီးရှာကဲတော့ထင်ရှား၍ထိုသူအသီးသီးတို့အပေါ်၌တည်နေကြဤ သူတို့အပေါင်းတို့ဒီလေတန်ရှင်သောဝိညာဉ်တော် ਨੇ ပြည့်၍ဝိညာဉ်တော်ဒီဟောပြောသောအခွင့်ကိုပေးတော်မူသည်အတိုင်းအမျိုးမျိုးသောဘာသာစကားအဖြစ်ပြောကြ၏သူတို့အဲ့ဒီမှာပင်တေကုတ်တိန်ဤမှာအသင်းတော်ကတန်ရှင်သောဝိညာဉ်တော်ကိုစရ၏အရင်တော့အသင်းတော်လို့မခေါ်သေးဘူးဗောတပဲ့တော်120 120တော့တပဲ့တော်တွေဟာတန်ရှင်သောဝိညာဉ်တော်တို့ရကြတယ်ရတဲ့အခါမှာအသင်းတော်ဆိုတာပေါ်လာတယ်အဲအသင်းတော်ဆိုတာဝိညာဉ်တော်အားဖြင့်ဖြစ်လာတယ်အခန်းငယ်14အစ10 စနေ73ဖတ်ကြည့်ရအောင်အခန်းငယ်73တမန်တော်နှစ်အငယ်7နှစ်နဲ့73အတူတူဖတ်ရအောင်ထိုးလူအပေါင်းတို့ဒီ main more တွေးတော်စိတ်ရှိပြီနိဤအမှုအရာဒီအဘဲတို့အမှုအရာဖြစ်တနည်းဟူတစ်ယောက်ကိုတစ်ယောက်ပြောဆိုကြဤဘာအမှုအရာလဲဆိုတော့တမန်တော်တွေဝิญဉ္ဇန်တော်နဲ့ပြေးဝပြီးအခြားသောဘာသာစကားပြောတာကိုကြည်ပြီးတို့ကစဉ်းစားနေတာတဲဟိုကျွန်တော်ပြောပြခြင်းနမိတ်လက္ခဏာခန်းစားတဲ့အဖွဲတွေမှာပဲပါ မိန်မောတွေးတော့တဲ့ဖွယ်တွေမှာမပါနဲ့အာမင်ဒီမှာမိန်မောမိန်မိန်မောပြီးတော့တွေးတော့နေတဲ့ဖွယ်တွေရှိတယ်။မတွေးတော့နဲ့ကိုတော့ကျွန်တော်လည်းလိုချင်တယ်ဆိုပြီးပါလာခဲ့ဟာလေလုယားသူကျေးဇူးတွေနမိတ်လက္ခဏာတွေဖြစ်တဲ့အခါတွေးပြီးတော့ဒိုင်းလူကြီးမလုပ်နဲ့အမှတ်ပေးမယ်အငယ်73မှာလူအချို့ကလူအချို့ကဤသူတို့သည်ခြိုးသောစပြစ်ရင်နဲ့ပြည်ဝသည်ဟုကဲရဲ့ပြောဆိုကြ යි ကဲရဲ့ပြီးပြောတယ်ဘာနဲ့ဘာဘာနဲ့ပြည်ဝတယ်လို့ပြောလဲဝိညာဉ်တော်နဲ့ပြည်ဝတယ်လို့သူတို့မပြောဘူး ကုနာကကြမ်းစာကျွန်တော်တို့ဖတ်ခဲ့တယ်အငငယ်တစ်ကောင်နေလေးမှာဘာနဲ့ပြည့်တာလဲဝိညာဉ်တော်နဲ့ပြည့်တာဒါမဲ့ပြည့်တော့ပြည့်တယ်ဒီမှာကဝိညာဉ်တော်နဲ့ပြည့်တယ်လို့သူတို့မပြောဘာနဲ့ပြည့်တယ်လို့ပြောလဲယူနေတာအရက်တော့ထားကြတာစပြစ်ရင်နဲ့မူးနေတာအဲဒါဟာကျွန်တော်ဒီနေ့ရာကာလာမှာလေအဲ့အတုံးလုံးနေသင်တို့ကြားဘူးလိမ့်မယ်ဒါကြောင့် main မော်တွေးတော်ပြီးတော့ကဲ့ရဲ့ပြောဆိုတဲ့အဖွဲ့တွေမှာမပါနဲ့ဝေးဖန်ပြီးတော့ဒိုင်းလူကြီးတယောက်လိုအမှတ်ထိုင်ပေးမယ့်အဖွဲ့တွေမှာမပါနဲ့ တကယ်ဝိညာဉ်တော်ရဲ့အလုတ်လုတ်ချင်းကိုလက်တွေ့ခံစားရတဲ့အဖွဲထဲမှာပဲပါမိမောတွေးတော့ဟာတာလို့ကဲ့ရဲ့လှောင်ပြောင်စနောက်တဲ့အဖွဲထဲမှာမပါနဲ့ဝိညာဉ်တော်ရဲ့အလုတ်လုတ်ချင်းကိုလက်တွေ့ခံစားရတဲ့အဖွဲထဲမှာပဲပါမယ်အဲဒီညမှာပဲဖြစ်လေဆိုတော့သူတို့ကတဲ့ချိုသောစပစ်ရီနဲ့ပြည့်ဝနေတာတဲ့တမန်တော်တွေဝိညာဉ်တော်နဲ့ပြည့်ဝတဲ့ပုံစံကစပစ်ရီတောက်ထားတဲ့ပုံစံနဲ့တူတယ်ဒါကြောင့် စပ္ပြေရအစ်သက်လို <laughs> ့ကျွန်တော်ကဒီနေ့မှပြောတဲ့အခါမှာတန်ရှင်တော်ဝိညာဉ်တော်ကိုပြောနေခြင်းဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့ဝိညာဉ်တော်ရဲ့ကျွန်တော်တို့ကိုဖြည့်ပေးတဲ့ပုံစံကစပ္ပြေတောက်လိုက်တဲ့ပုံစံနဲ့တူတယ်။ဒါကြောင့်တမန်တော်တွေကိုတိုင်ကိုဝိညာဉ်တော်နဲ့ပြည့်ဝတဲ့အခါစပ္ပြေနဲ့ရစ်မှုရယ်လို့အစစွဲခံရတယ်။ကြောင့်သင်တို့ဘောကမှာဝိညာဉ်တော်ပြည့်ဝလို့လူတွေ လူတွေအာစပြည့်ရည်နဲ့မူးတယ်လို့မျိုးအာအဲ့လိုမျိုးဖြစ်နေတိုင်းမြင်ဘူးလိုက်မယ်အဲ့ဒီအခါမှာမကြက်ရည်နဲ့ဘာကြောက်လဲဆိုတော့အဲ့ဒါတန်ရှင်းတော်ဝိညာဉ်တော်အလုံးလုံးနေလို့မကြက်ရည်ရအောင် hallelujah ဒီနေ့မှလဲအချို့တွေအဲ့ဒီအဲ့ဒီ experience ကိုရရှိလိုက်မယ်အချို့တွေအိမ်မှာနေနေရင်ဖျားရှိခိုးနေတဲ့အဲ့ဒီ experience တွေရရှိလိုက်မယ်အဲ့ဒီအခါကျရင်မလန့်နဲ့အဲ့ဒါတန်ရှင်းတော်ဝိညာဉ်တော်ဖြစ်တယ်ဘာဆိုတော့ तू ကအဲ့ဒါဒီနေ့မှစပြည့်ရည်အစ်တတိုက်ချင်တာအဲ့တော့တမန်တော်တွေရရှိတဲ့စပြည့်ရည်ကအဲ့ဒါက စပည်အစ်တစ်လိုခေါ်တယ်တန်ရှင်တော်ဝိညာဉ်တော်ရဲ့စပည်ယေရှုခရစ်တော်ကကာနာမြို့မင်္ဂလာဆောင်ပွဲမှာစပည်ရနှစ်ခုကိုမိတ်ဆက်ခဲ့တယ်တစ်ခုကတော့သူတို့ပုံမှန်တောက်နေကြစပည်နောက်တစ်ခုကတော့နောက်မှရောက်လာတဲ့စပည်ပုံမှန်ဆိုရင်ကောင်းတဲ့စပည်ရအဲ့လိုမျိုးနောက်မှမလာတတ်ဘူးဒါပေမဲ့ယေရှုကနောက်ဆုံးမှာရေကိုစပည်ပြောင်းပြီးတော့စပည်အစ်ကိုမိတ်ဆက်လိုက်တယ် ဒီနေ့လေကျွန်တော်တို့ရဲ့တမန်တော်နေရမှာလေစပြည့်ရအသက်ဖြစ်တဲ့ဝိညာဉ်တော် ਨੇ မိတ်ဆက်တလို့ဒီနေ့မှာ Harvester Angel ကသင်တို့ကိုအသက်တော်စပြည့်ရပေးခြင်းလေအာမင်အသက်တော်စပြည့်ရသင်တို့ကိုတိုက်ခြင်းလေအဲ့ဒီအတွက်ပြင်ဆင်ရအောင်ဟာလေလုယာဝိပန်ကိတ်ရမယ်ဖွယ်တမမပါဘူးစပြည့်ရအသက်ဖြစ်တဲ့တန်ရှင်တော်ဝိညာဉ်တော်ရဲ့အလုံးလုံးမဲ့ flow အသက်ကိုကျွန်တော်တို့တောက်မဲ့အထဲမှာကျွန်တော်တို့ပါရအောင်အာမင်အာမင်အာမင်အဲ့တော့တို့တွေအဲ့ဒီမှာဝိညာဉ်တော်ကိုရရတဲ့အခါမှာအခန်းငယ်16မှာပေတရုဘာပြောလဲဆိုရင်အားလုံးပဲဖတ်ကြည့်ရအောင်အငယ်15မှာပေတရုငင်းလေအခန်းလေးယခုအချိန်ကလည်းလည်းတစ်ချက်တီးအချိန်သာရှိသည်ဖြစ်၍သင်တို့ထင်သည့်အတိုင်းဤသူတို့သည်ယုံဘူးကြသည်မဟုတ်တည်းမင်းတို့ထင်တယ်လို့မင်းတို့ထင်တယ်လို့ဆိုတော့ပုံမှန်လဲမူးနေကြတယ်ထင်တယ်ကြည့်ရတာအရင်တော့အဲ့လိုမဟုတ်ဘူးတော့ပေတရုကသူ့လူတွေကြောင်းသူလည်းသိတယ် အမေတ I mean, no, e, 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 ိ ala, nah ua, o, ု့တန်တယ်လိ anga, ု ala, a, ့အရင်ရရင်အ nah ဲ့လိုမျိုးမူးနေတာမဟုတ်ဘူးဒီတခါတော့ဤအရာကားတဲ့သူကလာပြီပရောဖက်ယောလာဟောဘူးသောအရာဖြစ်သည်တည်းအာမင်အာမင်အာမင်ဘာပြောလဲဆိုတော့ဟောဘူးသောအချက်ကနောင်ကာလ၌အခုကတော့နောင်ကာလခုနကကျွန်တော်တို့ဖတ်ခဲ့တဲ့ယောလာည28မှာတော့ထိုနောက်မှာလို့တုံးတယ်ဒီမှာတော့နောင်ကာလအတိတ်ပဲကဒီ experience ကနောင်ကာလဆိုတဲ့နောက်ဆုံးသောကာလမှာဖြစ်မှာနောင်ကာလ၌လူမျိုးတကာတို့အပေါ်တော့ငါဤ ဝိညာဉ်အားသွန်လောင်းမယ်ဒါဆိုရင်တန်ရှင်သောဝိညာဉ်တော်သွန်လောင်းခြင်းဆိုတာဗါလေအတ္တသောသပြည့်ရည်ဖြစ်တယ်ဘုရားသခင်ရဲ့ကောင်းကင်တမန်ကအလကားလာတာမဟုတ်ဘူးအတ္တသောသပြည့်ရည်ကိုသူရဲ့ယုံကြည်သူစာငတ်တဲ့သူတွေကိုတိုက်တော့မှာအဲဒီအခါမှာဘာဖြစ်လာအောင်လဲဆိုအဲဒီယုံကြည်သူတွေကစုကျေစုအတ္တတွေကိုရလာတော့မယ်ဓမိတ်လက္ခဏာလုံးမဲ့စုကျေစုအတ္တတွေကိုရပီးတဲ့အခါ မဟာဂျိတ်တင်းပွဲကြီးကိုဝင်စားရတော့မယ်။ဒါကြောင့်အတင်းတော်အနေနဲ့စပြည့်ရအဟောင်းနဲ့ကျွန်တော်တို့ကတင်းတိမ်ရောင်ရဲနေလို့မရဘူး။ဖွင့်ပြချက်အဟောင်းနေနဲ့တင်းတိမ်ရောင်ရဲနေလို့မရဘူး။နှုတ်ကပတ်တော်လက်ဆက်တဲ့ဘုရားရဲ့ fresh revelation ဘရားတွေဖွင့်ပြချက်အသစ်နဲ့ကျွန်တော်တို့ဟာတွားဖို့တွားလို့အပ်တယ်။ဒီကာလမှာကျွန်တော်တို့ကြွေ့ရမယ်နှုတ်ကပတ်တော်။လူတွေရဲ့လိုအပ်နေတဲ့နှုတ်ကပတ်တော်ကျွန်တော်ဒီနေ့မှာတဲလာဖို့လိုအပ်တယ်။ဒါကြောင့်အသစ်တော်စပြည့်ရကိုလိုအပ်တယ်။ဒီနေ့မှာ တင်ကိုယ်တိုင်းအမှုတော်ဆောင်ပဲဖြစ်ဖြစ်အမှုတော်ဆောင်မဟုတ်လို့စီးပွားရေးပဲလှုပ်လှုပ်ဘာပဲလှုပ်လှုပ်နိုင်ငံရေးလားစီးပွားရေးလားအမှုပညာလားအာကစားလားဘယ်ကိန်းနာမှာတင်ရှိလဲကျွန်တော်မသိဘူးဒါပေမဲ့တင်ရှိတဲ့ကိန်းနာမှာဘုရားအတိတ်အထဲကိုစပည်အတိတ်ကိုထည့်ပစ်လိုက်ချင်တယ်အဲ့ဒီစပည်အတိတ်ကိုယူပြီးမှဒီနေ့ညမှာဆုံးမြကြချာကိုတော်တမန်တော်နစ်ကအတိတ်တော်စပည်ကျွန်တော်တို့လည်းဒီနေ့ညမှာလုံးချင်တယ် hallelujah ဒီနေ့မှာဆုံးမြကြချာပါ ဆုံးမြကြချပါ हालेलुया မဟုတ်ရင်တင်းပွားဟာညင်းဝိเสียကောင်းနေလူတွေကောင်းကြီးမဖြစ်ဘူးအရင်ခန့်ချော်ပြီးလူတွေအတွက်မျော်လင့်เสียရအားကျเสียရအားကိုးเสียရကောင်းကြီးမင်္ဂလာဖြစ်เสียမဖြစ်လာဘူးဘာလို့လဲဆိုစပြည့်ရအစ်စ်မရှိလို့အဟောင်းကြီးကိုလူတွေမလို့အပ်ဘူးဒီစပြည့်အစ်စ်လို့အပ်တဲ့လူတွေဟာမိမိရဲ့စပြည့်ရခံမဲ့ခွက်ကိုလဲပြောင်းပြဖို့လိုတယ်စပြည့်ရခံမဲ့ခွက်ကဒီနေ့မှစိန်နှလုံးသားပြောင်းလဲပါစပြည့်ရအစ်စ်ကတင်းရစိန်နှလုံးလေးကိုလာတော့မယ် ဒါပေမဲ့တင်းရဲ့စိတ်အနေလုံးကိုတင်အစ်အစ်မပြုတ်ပြင်ဘူး။အရင်လိုပဲတေဟာကျင်နဲ့နေတယ်။ညီငွေစရာကောင်းတဲ့အမှုတော်ဘဝထဲမှာကျင်နဲ့နေတယ်။ဘုရားသခင်ရဲ့နိုင်ငံတော်သည်စကားနိုင်မတီးဒုက္ခနိုင်သာတီးတယ်။ဒါပေမဲ့တင်းကစကားတွေနဲ့ကျင်နဲ့နေတယ်။ဘုရားသခင်ကအဲ့လိုမရအောင်ဘုရားသခင်ကငါရဲ့အစ်သက်တော်စပြည့်ကိုငါမိတ်ဆက်ချင်တယ် အဲ့ဒီစပြည့်စာရတဲ့အချိန်မှာစပြီးထင်ရှားတာအတိတ်သောဘာသာစကားဖြစ်တယ်။အဲကြောင့်ယေရှုကပြောရင်သင်တို့ဒီထူးခြားသောဘာသာစကားတို့ကိုပြောဆိုကြလတ္တံ့။အဲ့မှာသူတို့စပြီးပြောလာတယ်။ He karaba santaraba korraba shit tarabaya ။အဲ့ဒီမှာစပြောလာချိန်အားလုံးကကြောင်သွားတယ်။အားလုံးကမိမ်းမောတွေဝေလာတယ်။ဗျာဒိတ်ခင်ကတဲ့ဒီနေ့မှာအခြားသောဘာသာစကားနဲ့ပသက်ပြီးတော့လေ။နောက်ထပ်စကားအတိတ်တွေဒီမှာပြမယ်။ ပါတာစကားအသက်တကြီးကိုဘုရားသခင်ကပေးမယ်။နောက်ထပ် level authority ကိုဘုရားပေးမယ်။နောက်ထပ် level anointing ကိုဘုရားပေးမယ်။နောက်ထပ် level experiential ကိုကူးပြောင်းမဲ့တကူဘုရားသခင်ဒီနေ့မှာဆင်းလွတ်မယ်။ hallelujah. ki rabah andaraba ko rabar yandaraba shakka baya. အငယ်79ကိုဖတ်ရအောင်။အငယ်79ဟောဘူးတော့အချက်ကနောင်ကာလ၌လူမျိုးတကာတို့အပေါ်သောငါ၏ဝိညာဉ်ငါတော်လောင်းပြီ။သင်တို့သည်တားသမီးတို့သည် prophet ညံနဲ့ဟောပြောရကြလိမ့်မည်။အသက်ငယ်တော်သူတို့သည်ဗျာဒိတ်ယူပါုံတို့ကိုမြင်ရကြလိမ့်မည်။ဒါကြောင့် စပကြီးတောက်တဲ့ပုံစံနဲ့တန်ရှင်းသောဝိညာဉ်တော်တိုးလောင်းလာတဲ့အချိန်မှာကြုံတဲ့တို့ experience ပုံစံလေးညတူကြ။ဒါကြောင့်စပကြီးအသက်လိုကျွန်တော်ကဒီနေ့ပြောတဲ့အခါကျွန်တော်တို့တိတဲ့လောကစပကြီးကိုပြောတာမဟုတ်ဘူး။ဖျားသခင်ရဲ့ဝိညာဉ်လောကထဲမှာအလုလုံမဲ့ supernatural new wine ဖြစ်ပါတယ်။ hallelujah hallelujah ဘယ်နှယောက်က exp နဲ့ပြေးသွားကြလဲ။အာမင်။ဒါကြောင့် eph overasa အခန်းကြီး9အငယ်86မှာ eph 9 86မှာဒီလိုပြောတယ် စပည်ရည်နဲ့ရမူးခြင်းကိုရှောင်ရွေးဝิญဉ္ဏတော်နဲ့ပြည့်စုံရきゃရှိကြတော့စပည်ရည်နဲ့ရမူးခြင်းကိုရှောင်ရွေးဝิญဉ္ဏတော်နဲ့ပြည့်စုံရきゃရှိကြတော့ဘာဘပြောလဲပေါ်လူကဝิญဉ္ဏတော်နဲ့ပြည့်ပါဘာအောင်ရှောက်ပါလေစပည်ရည်နဲ့ပြည့်တော်ရှောက်ပါအထိပဲဒီနှစ်ကတူတယ်အဲ့တော့စပည်ရည်နဲ့ွှင့်လန်းမဲ့အစားဝิญဉ္ဏတော်နဲ့ွှင့်လန်းလိုက်ကွာဆိုပြီး तू အစားထိုးပစ်လိုက်တာစပည်ရည်နဲ့စပည်ရည်ရရင်ခံစားရတဲ့ feeling အစား တန်ရှင်းသောဝိညာဉ်တော်ကိုပဲအသာထုတ်လိုက်ပါလို့ပြောနေတယ်။အာမင်။အာမင်။ဖျားဆီယာဒီနေ့မှာသင်တို့တန်ရှင်းသောဝိညာဉ်တော်အတီးဟုသောစပြည့်အသက်ကိုသင်တို့ဝေချင်တယ်။ဟာလေလုယ။ဟာလေလုယ။ဘယ်တော့ပါနဲ့မှနိုင်ရှင်လို့မရတဲ့အယတာဖြစ်တယ်။အဲ့ဒီအယတာ။အာမင်။အစ်ကျွန်တော်နောက်ထပ်ကျမ်းစာလေးတစ်ခုကြည့်ရအောင်။ယေရမိ23အငယ်9မှာယေရမိ23အငယ်9။ယေရမိအနာဂတ်ဒီချမ်းအခန်းကြီး23အငယ်9။အားလုံးတူဖတ်ကြည့်ရအောင်။ပရောဖက်များနဲ့စိုက်သောစကားဟူမူကား သာရဖြားကြောင်၎င်းတန်ရှင်းသောစကားတော်ကြောင်၎င်းငါစိတ်ပြက်လျက်ရှိ၏ငါအယိုးရှိသည်မယတို့သည်လှုပ်ရှားကြ၏ရင့်မှုသောသူနှင့်စပြည့်ရီကိုနိုင်သောသူကဲ့သို့ငါဖြစ်၏ဘာနဲ့တူတာလဲမူးနေတဲ့သူနဲ့တူတယ်လေမူးနေတဲ့သူတဲ့ဘာတောက်ပြီးမူးတဲ့သူလဲစပြည့်ရီကြောင်ထိန်းလို့မရတဲ့သူနဲ့တူတယ်လေယေရမိပရိုဖက်ကစပြည့်ရီတောက်ထားလို့မဟုတ်ဘူးဘာတောက်လိုက်လို့လဲဆိုတော့နှုတ်ကပတ်တော်နားထောင်လို့ ဒီနေ့အချို့တွေနှုတ်ကပတ်တော်နားထောင်နေရင်းတဲ့ပုံစံပြောင်းလာနေပြီ။ဘာတွေဖြစ်လာအရိုးတွေလှုပ်လာတယ်။အရိုးတွေလှုပ်လာတဲ့ပြီးတဲ့ခါမှာသပိရေကအနိုင်ယူသွားတဲ့ပုံစံ။ကြောက်တချို့တွေကျွန်တော်တရားဟောတဲ့နေရာမှာတချို့ကဟာငိမ့်ငိမ့်ထိုင်တန်းမှာကွာဘလို့ဖြစ်နေတာလဲကွာ။ဘာတွေထရှိနေတာလဲ။ဆရာဂျိုရှုဝါဘာဟာတာမပြောဘဲနဲ့။ဘာတွေရှိနေတာလဲကွာ။ဟာလက်တရားလဲကလောက်ခါနေရဘယ်ငိမ့်ငိမ့်နေကြတန်းမှာတရားဟောနားထောင်တာကောင်းကောင်းနားမထောင်ရဘူးလို့တချို့ကပြောကြ။ အဲ့ဒီလူတွေတော့မကဲရရဲ့နဲ့အဲ့ဒီလူတွေရဲ့အယိုးတွေကလှုပ်ခြင်နိုင်လှုပ်နေရမဟုတ်ဘူးလူတယောက်ကလှုပ်ခြင်နိုင်လှုပ်ကြည့်ကြာကြာမလှုပ်နိုင်ရီခြင်နိုင်ရီကြာကြာမရှိနိုင်မောတယ်တန့်ရှင်တော့ဝိညာဉ်တော့မပါပဲရီကြည်မောတယ်ဝိညာဉ်တော့ပါလာတဲ့ခါမှာနှစ်ရက်သုံးရက်တွေရီတာတွေကျွန်တော်မြင်ဘူးတယ်ဒီမှာဘာတွေ့ရလဲဆိုတော့အငဲကိုအစပါတန့်ရှင်တော့စကားတော်ကြောင်းလကောင်းတယ်တန့်ရှင်တော့စကား ဖ ያ ရဲ့နှုတ်ခဘတော်ကြားတဲ့အချိန်မှာဝိညာဉ်တော်ကလှုပ်ရှားလာတယ်။ထာဝရဖခေါင်း၎င်းနဲ့ပထမမှရေးထားတယ်။ဖရာသခင်ကြောင်ဘာဖြစ်လာလဲအယိုးတွေလှုပ်နေတယ်။ငါစိတ်ပြက်လျက်ရှိတယ်ဆိုတာဖရာသခင်ကြောင်စိတ်တက်ကြွသွားတာကိုပြောချင်တာမဟုတ်ဘူး။ကျွန်တော်တို့တည်တဲ့စိတ်ပြက်ခြင်းကိုပြောတာမဟုတ်ဘူး။စိတ်ညစ်တယ်ကွာစိတ်ပျက်တယ်ကွာ disappoint ဖြစ်တာကိုပြောချင်တာမဟုတ်ဘူး။ဒီစိတ်ပြက်ခြင်းဆိုတာငါရဲ့အထဲမှာဘာဖြစ်နေလဲဆိုလို့ရှိရင်ငါအထဲမှာယူဖိတ်မတက်ဖြစ်နေ ငါအထဲမှာနှလုံးသားကြိုးပဲ့ကျင်မွားပြီဖျားရောအ යන් ချစ်ပြီးတော့ယူဖိမ့်မတက်ဖြစ်နေတာစိတ်နှလုံးယူဖိမ့်မတက်ဖြစ်နေတာအဲ့ဒီခါမှာမဖြစ်တဲ့ဆိုတော့ချင်းငါအယိုးရှိတမ냐လှုပ်လာတယ်ဒီလိုဖြစ်လာတယ်ငါအယိုးလည်းလှုပ်လာတယ်ပြေခါငါ့ဝိညာဉ်စပြစ်ရေးတီးဟူတော့ဝိညာဉ်တော်ကငါ့အနိုင်ယူသွားတဲ့ပုံစံဒီမှာ तू ကတန်ရှင်တော်ဝိညာဉ်တော်ရဲ့အနိုင်ယူသွားတဲ့ပုံစံကိုစပြစ်ရေးနဲ့ရစ်မူတဲ့ပုံစံနဲ့ခိုင်နိုင်ထားတယ်ဒါကြောင့်ညီကောင်မောင်တို့များလဲ တရားဟောတဲ့နေရာတွေမှာဒီလိုပုံစံ action တွေကိုမြင်မှုမှာပါ။ဒီအရာတွေဟာ fake တွေမဟုတ်ပါဘူး။ဒီအရာတွေဟာ fake ပုံစံတွေမဟုတ်ပါဘူး။ဒီအရာတွေဟာတကယ်စံစာတွေမှာယေရမိတို့ကိုယ်တိုင်ဖြစ်ခဲ့မှုတွေ။စံစာတွေမှာပရောဖက်တွေကိုယ်တိုင်ခံခဲ့ရမှုတွေ။ပေတရုခံခဲ့ရမှုတွေ။ရှမွေလရဲ့မိခင်ဟာနာဖြစ်ခဲ့မှုတွေ။ဟာနာကဓမ္မရာဇဝင်ပထမဆောင်အခန်းကြီး1တက်မှာ။ဓမ္မရာဇဝင်ပထမဆောင်အခန်းကြီး1တက်မှာအငွေဘလောက်မလားဆိုလို့ရှိရင်ဟာဓမ္မရာဇဝင်ပထမဆောင်အခန်းကြီး1တက်မှာ အငယ်၁၄မှာဟာနာကိုအေလိယဘာပြောလဲဆိုတော့သပြည့်ရည်နဲ့မူးနေတယ်လို့စွပ်စွဲတယ်အဲ့ဒါနဲ့ဟာနာပြန်ပြော"ကျမကသပြည့်ရည်နဲ့မူးနေတာမဟုတ်ဘူး"တဲ့"ကျမနှလုံးသားတွန်လောင်မှုသူတောင်းနေတာ"ကြိ "तू နှလုံးသားတွန်လောင်မှုသူတောင်းတဲ့အခါဘုရားကသူ့ကိုဒုထီတယ်"ဒုထီလို့လဲဘုရားက "तू ကကလိပေးမယ်"လို့ပြောလိုက်တာတောင်းတောင်းပေးချင်တာမဟုတ်ဘူး"နှစ်ပေါင်းများစွာလာတာမပေးချင်ဘူး"အခုအဲ့ဒီတစ်ချိန်ကြားမှာဘုရားဒုထီပြီ "तू ကကိုရောပေးပါမယ်ကိုရောအိမ်တော်အတွက်ဆက်ကပ်ပါမယ်"ဆိုဖြစ်သွားဘာလို့ဘုရားဒုထီတယ် အဲ့တော့ဟာနာကစပည်ရည်နဲ့ရေမှုထဲကနေတူနေတာ။ဒါကြောင့်အေလီယာဆွဆွဲတာ"မင်းစပည်ရည်တောက်ထားရမလား"။အဲနဲ့ဟိုကမဟုတ်ဘူးတဲ့။"ကျမနှလုံးသားတုန်လောင်နေတာ"။အာမင်။အဲ့တော့ဒီနေ့မှာအ widetilde{t} သောစပည်ရည်ကိုပို့မှုနားလဲစေခြင်းနဲ့စာလန်တရားနဲ့ငါ့ကိုအလုံးသွေးအောင်စာလန်တရားနဲ့ငါအငေဆတ်ငါစပည်ရည်ဒီလေလူတို့ကိုွှင့်လန်းစေ။စပည်ရည်ကမဖြစ်စေနဲ့လူကိုွှင့်လန်းစေ။အဲ့တော့ တန်ရှင်းသောဝိညာဉ်တော်ရဲ့စပည်ရည်နဲ့ပြည့်ဝွားရတာကဘာဖြစ်လဲလူတွေကယီမောခြင်းတွေဖြစ်တယ်ဝမ်းမြောက်ခြင်းတွေဖြစ်တယ်ပြီးရက္ကမှာစီအာဖြစ်လဲမျက်နာကိုပြောင်စေတော်မူဤစီကတော့ဘာဟုတ်ဖြစ်စေလဲလူရဲ့မျက်နာကိုပြောင်စေတယ်ပြီးရက္ကမှာမုတ်ပြီလဲသတို့ရဲ့နှလုံးကိုထောက်မဤအဲ့တော့မုတ်ဆိုတာနှုတ်ကပတ်တော်ကိုပုံဆောင်တယ်စီဆိုတာဗိသိက်ခြင်းကိုပုံဆောင်တယ်စပည်ရည်ဆိုတာတန်ရှင်းသောဝိညာဉ်တော်ရဲ့သွန်လောင်းခြင်းကိုပုံဆောင်တယ်ကျတော့တင့်ဘဝမှာတန်ရှင်းသောဝိညာဉ်တော်သွန်လောင်းလာမယ်ဟာလေလုယာ Hallelujah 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 ဒီနေ့မှအဲ့ဒီသပြည့်ရည်လာရင်တင်နေမှာဝမ်းမြောက်ခြင်းတွေဆဖြစ်မယ်။ရီမောခြင်းတွေဖြစ်လာတယ်။ပျော်ရွှင်ခြင်းတွေဖြစ်လာတယ်။လူပေးလို့မဟုတ်ဘူး။လူကဟာသပြောလို့မဟုတ်။ရုပ်ရှင်ဟာသထိုင်ကြည့်လို့မဟုတ်ဘူး။တန်신တော်ဝိညာဉ်တော်ကြောင့်ရီမောနိုင်တာ။ဒီနေ့မှတင်ပေါ်လာ။မြန်မာနိုင်ငံတိုင်းပြည်ထဲမှာဖြစ်နေတဲ့အခြေအနေကြောင့်နှလုံးကြိုးပဲ့ဂျီမွားခံစားစရာတွေအများကြီးရှိပါပါ။အဲ့ဒီအရာတွေကိုကုသပေးမှာသပြည့်ရည်ဖြစ်တယ်။ စပည်ကြီးကလူတွေကိုကုတာပြီ။နှုတ်ကပတ်တော်မှာဓမ္မတਿੱကျမ်းထဲမှာလူတယောက်ကလမ်းမှာဒဏ်ရာရနေတဲ့အချိန်မှာရေပရောဟိလဲကြော်သွားတယ်၊လေဝိလဲကြော်သွားတယ်။ဒါမဲ့ရှမာရိလူကြတော့ဘာလုပ်ပြီးလဲဆိုတော့အနာကိုစပည်ကြီးနဲ့လိမ်းပြီးတော့စီးပေးတယ်။အဲဒီမှာစပည်ကြီးတော့နေ။စပည်ကြီးဆိုတာ ကျိုးပဲ့ချိန်မွားတဲ့အနာတွေကိုကုသပေးတယ်။ရွှင်လန်းချင်းတက်ရောက်စေတယ်။ဟာလေလုယာ။ဒါကြောင့်မလို့စံစာမှာဘာပြောလဲဆိုတော့ထာဝရဘုရားရဲ့ဝိညာဉ်တော်သည်ငါအပေါ်၌တည်တော်မူ၏အကြောင်းမူကားစင်ရဲသားတို့အားဝမ်းမြောက်စေရာအကြောင်းကြပြောခြင်းကငါ့ကိုဖြစ်သည်။အဲဒီသဖြစ်ခြင်းဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။နှလုံးကြင်မွားသောသူတို့ရဲ့အနာကိုပျောက်စေခြင်းက၎င်း။မျက်စိကန်းသောသူတို့ရဲ့မျက်စိကိုပြည့်ဝင်းစေခြင်းက၎င်း။ဘုရားကငါ့ကိုပေးတဲ့ဖြစ်သည်။နှလုံးကြင်မွားတဲ့သူတွေကိုကုသပေးခြင်း ဒီနေ့မှာကျွန်တော်တို့မြန်မာနိုင်ငံအထွက်လေဒီနေ့လိုနေတာတန်신သောဝိညာဉ်တော်ဖြစ်တယ်။တန်신သောဝိညာဉ်တော်ရဲ့တုံလောင်းခြင်းမြန်မာနိုင်ငံရဲ့ရုန်းကြီးသူတွေအနေနဲ့လိုနေတာလေဝိညာဉ်တော်ရဲ့စပည့်ဖြစ်ရဖြစ်တယ်။ဒီနေ့မှာကျွန်တော်တို့မှ Revelation ပျောက်နေတယ်။ဖွင့်ပြချက်တွေပျောက်နေတယ်။ဟာဒီကာလဘယ်လိုကာလလဲဒီကာလဖျားဘာဆက်လုပ်နေတာလေအဲ့ဒါအားလုံးရဲ့အဖြေဟာတန်신သောဝိညာဉ်တော်ရဲ့အတိတ်တော်စပည့်ဖြစ်ရဖြစ်တယ်။တမန်တော်တွေကိုတိုင်းယောမအင်ပါယာရဲ့လက်အောက်မှာနှစ်ပေါင်းများစွာနေခဲ့ ယေရှုကိုတိုင်းလာခဲ့တယ်ယေရှုအဲ့ဒီယောမအင်ပါယာကိုမတွန်းလှန်ခဲ့ဘူးယောမအင်ပါယာကိုအမြင့်ကနေဖျုပ်ဖို့လဲသူတို့မစဉ်းစားခဲ့ဘူးဒါမဲ့တမန်တော်တွေကတော့အားခဲရတာပေါ့ယေရှုကြီးလာတယ်ဆိုတော့ရှင်ဘုရင်တပတ်ပေါ်ထုံးမယ်လို့ပြောတော့ယေရှုဆိုတော့ယောမအင်ပါယာကိုမြတ်အမြင့်ကနေဆွဲနှုတ်မလားလို့ယေရှုကခက်တည်နေနောက်ဆုံးကောင်းကင်ပြန်တက်တော့မယ်ပြောတမန်တော်တွေကကြောင်သွားကိုတော့မလုံနိုင်အောင်လေဣသရေလနိုင်ငံကိုကိုတော့ဘယ်တော့ပြန်ပေးမှလဲဣသရေလနိုင်ငံဘယ်တော့ယောမအင်ပါယာရဲ့လက်အောက်ကနေလွတ်မှာလဲ အဲ့ဒ no huh ီယေရှုကဘာပြောလဲဆိုတော့ခမဲတော်ရဲ့တကူအဖြစ်စည်ရင်တော့အချိန်ကာလတော့သင်တို့တိရသောအခွင့်မရှိအဲ့ဒီ level ကြီးကြတော့ခမဲတော်ရဲ့ဆုံးဖြတ်ချက်ဖြစ်သွားပြီယေရှုကဘာပြောလဲဆိုတော့ထို့တော့မရှိတော့လေသင်တို့အပေါ်တို့တန်ရှင်သောဝိညာဉ်တော်ဆင်းသက်တော်အခါသင်တို့ဒီတကူကိုခံရ၍ယေရုရှလင်မြို့မှာစရ၍ယူရာပြည်ရှမာရိပြည်မြေကြီးစွန်းတိုင်းအာကူတော့မြေကြီးစွန်းတိုင်းမဟုတ်နဲ့လောလောဆယ်ကျွန်တော်တို့ဣသရေလနိုင်ငံရောမလက်အောက်မှာကျွန်တော်တို့မခံစားနိုင်ဘူးယေရှုကဟေး မင် Lord, Almighty, His God, His God. းတို့ငါရွေးချယ်ထားတာငါနိုင်ငံတော်အတွက်ငါနိုင်ငံရဲ့တည်င်းစကားကိုအေးအေးဝင်ကလေးတည်င်းစကားကိုမြေကြီးဆုံးတိုင်းအောင်လူတွေကြားဖို့ဖြစ်တယ်ဟာလေလူးယေရှုကရောမအင်ပါယာရဲ့လက်အောက်ကနေလွတ်မြေနီးလန့်အိုင်ဒီယာကိုယေရှုမပေးခဲ့ဘူးယေရှုကစာဒန်မာနဲ့ရွှွမ်းမှုအောက်ကနေဘယ်လိုလွတ်မလဲဆိုတော့တန်ရှင်းတော်ဝိညာဉ်တော်နဲ့မိတ်ဆက်ပေးခဲ့တယ်ဒီနေ့မှာလဲဒီနေ့မှာလဲ ထိုမြအာနာဇက်လော်ကီပေါမ့်ပိုက်အစိုးတရားပြုတ်တော့မင်းမိုးကောင်းကင်၌နေတော့နတ်ဆိုးတွေရဲ့လွှမ်းမိုးခြယ်လှယ်မှုလက်အောက်ကနေလွတ်လပ်စီမဲ့လွတ်မြောက်စီမဲ့တခုတည်းသောဒီလန်ကတော့တန်ရှင်တော်ဝိညာဉ်တော်ဖြစ်တယ်တန်ရှင်တော်ဝိညာဉ်တော်စိတ်သက်တော်ကယေရှုကဒီလိုပြောတယ်ငါသည်ဖျားသခင်ရဲ့ဝိညာဉ်တော်ကိုအမိပြု၍နတ်ဆိုးတို့ကိုနှင်ထုတ်ပြီးမှန်လိအကယ်စင်စဖျားသခင်ရဲ့နိုင်ငံတော်တည်ခြင်းရောက်ပြီ တခြားနိုင်ငံမဟုတ်ဘုရားနိုင်ငံရခုချက်ချင်းတည်ထောင်နိုင်တယ်ဘာအားဖြစ်လဲဝိညာဉ်တော်အားဖြစ်ဘသူတွေကြောက်လဲနတ်ဆိုးတွေကြောက်လဲခိုးခြင်းတတ်ခြင်းပြက်စီးခြင်းတွေကြောက်လဲဘသူရှိရင်တန်ရှင်းသောဝိညာဉ်တော်ရှိရင်အာမင်ဟာလေလုယ။အဲ့တော့ယေရှုကတပည့်တွေကိုတန်ရှင်းသောဝိညာဉ်တော်အသစ်သောစပည့်ရည်နဲ့မျက်ဆက်တယ်။တပည့်တော်တွေရဲ့ ණය ရမှာတော့စပည့်ရည်အတိတ်ကိုစပြီးတော့မျိုးစံတွင်ရတယ်။ဟာလေလုယ။အားလုံးပြောကြည့်အောင်စပည့်ရည်အတိတ်။အေးမန်။ဟာလေလုယ။အဲ့တော့စပည့်ရည်အတိတ်ကအကြောင်းလေးကိုကျွန်တော် ရှင်းပြချက်လဲတန်신သောဝိညာဉ်တော်ဟာစပည်ရီကိုပုံဆောင်တယ်။ sorry စပည်ရီကတန်신သောဝိညာဉ်တော်ကိုပုံဆောင်တယ်။ဘာလို့အတိတ်သောစပည်ရီလို့ယေရှုကစမ်းစာမှာတုံးနေတာလဲ။ဘာကွာလို့လဲ။အဲစပည်အဟောင်းနဲ့စပည်အသစ်ကစပည်ရီတော့စပည်ရီပဲဒါပေမဲ့အလုံးလုံးတဲ့ပုံမတူ။တန်신သောဝိညာဉ်တော်တော့တန်신သောဝိညာဉ်တော်ပဲဒါပေမဲ့အလုံးလုံးတဲ့ပုံစံမတူဘူး။မောရှိနေတုန်းက ဝိညာဉ်တော်ရဲ့တက်ရောက်မှုနဲ့ယောရှုနေရဲ့မှာဝိညာဉ်တော်ရဲ့တက်ရောက်မှုနှစ်ခု ਆ မတူမောရှေရဲ့အပေါ်မှာတန်ရှင်းတော်ဝိညာဉ်တော်ရောက်တဲ့အခါအဲ့ဒီမောရှေကိုဘုရားသခင်ကဘာအထွတ်အထိပ်ကလေးဆိုတော့ဖာရောဘုရင်ရဲ့လက်အောက်ကနေကဲထိုးဖို့အတွက်အထွတ်အထိပ်ဖြစ်တယ်။ယောရှုနေရဲ့ရောက်တော့ခါနန်ပြည်ကိုဝင်သိမ်းဖို့အတွက်အထွတ်အထိပ်ဖြစ်တယ်။ကောင်းကင်တမန်တော်မှထင်ရှားတဲ့ပုံစံမတူဘူး။မောရှေရဲ့နေရဲ့မှာလာတဲ့ကောင်းကင်တမန်အီဂျစ်ကနေကဲထိုးဖို့လာတယ်။ဒါပေမဲ့ယောရှုနေရဲ့မှာကောင်းကင်တမန်ထင်ရှားတဲ့ပုံစံကဘလို့ထင်ရှားတော့လေဆိုတော့ ခာနန်ပီကိုဝင်တိုက်မဲ့စစ်တူရဲ့တယောက်ကတူထင်ရှားတယ်။တင်ဘဝကမှလည်းကောင်းကင်တမန်ကစပြည့်ရည်အတစ်ကိုသင်ဆာရတာနဲ့ကောင်းကင်တမန်ရဲ့အလိုလိုတဲ့ပုံစံနဲ့ပြောင်းလာလိုက်မယ်။တင်ဘဝမှာကြုံတွေ့နေတဲ့ပြဿနာတွေကိုဖြေရှင်းတဲ့ပုံစံနဲ့ပြောင်းသွားလိမ့်မယ်။တချို့ပြဿနာတွေကအရန်ကြားတဲ့ဟာတွေကတချို့ဉာဏ်လာလိမ့်မယ်။ဟာလေလုယာ။ဖြေရှင်းရခတ်တဲ့ဟာတွေကလွယ်လာလိမ့်မယ်။ဟာနမိတ်လက္ခဏာခန်းစားဖို့ခတ်တည်တဲ့အရာတွေကအရန်ဉာဏ်လာလိမ့်မယ်။ နမိတ်လက္ခဏာလိုအပ်ပါလေလို့ සු ခခဏကတောင်းနေရတူနောက်ဆိုတောင်းစီရမလို့အမြဲတမ်းအောင်မြင်လေလို့ hallelujah ငွေကြီးကြီးကြက်တဲပါရဲဆိုတဲ့သူတွေကနောက်ဆိုအဲ့ဒီကြက်တဲမှုတွေကိုရုံးထွက်ဖို့အတွက် suit တောင်းစီရမလို့တော့အမြဲတမ်းအောင်မြင်သွားလို့ hallelujah တင်းဟာစိုးဆန်အောင်မြင်နေပြီဆိုရင်ကြက်တဲတဲ့ဘုရားလွတ်မြောက်ဖို့ suit တောင်းစီရမလို့တော့ဦးနမိတ်လက္ခဏာပေးပါပေးပါဆိုတာမစိုးဆန်သေးလို့စိုးဆန်လာရင်နမိတ်လက္ခဏာတင်းမတောင်းတော့ hallelujah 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 အဲ့တော့သူက တခင့်နဲ့တခင့်မှာဘုရားသခင်ရဲ့တန်신သောဝိညာဉ်တော်စဉ်တက်လှုပ်ရှားတဲ့ပုံစံမတူဘူးအဲ့ဒါကိုစပြည့်ရအ뜻လို့ခေါ်တယ်။အမောရှိနဲ့ယောရှုနေရက်ကမတူဘူးအေလိယားနဲ့အေလိရှေနေရက်မှာမတူဘူးအေလိယားနေရက်တုန်းကအလုတ်လုတ်တဲ့ပုံစံနဲ့အေလိရှေနေရက်မှာဖြစ်လာတဲ့ပုံစံနှစ်ခုမတူဘူးတရက်မှာအေလိယားရှိကိုဘုရားသခင်ရဲ့နှုတ်ကပတ်တော်ရောက်လာတယ်။အေလိယားဟာဇေလကိုရှုရရှင်ဘုရင်အရာလိုက်ဗိသိယရ เยโฮโกတော့ဣตรีလာနိုင်ငံရဲ့ရှင်ဘုရင်နေရာလိုက်ဖိတ်တဲ့ရအဲလိရှေရှာဖတ်တာအဲလိရှေကိုတော့ပရိုဖက်နေရာမင်းနေရာမှာဖိတ်တဲ့ရဖုရားကနိုင်ငံမှာပဲနောက်တက်လာမဲ့ခေါင်းဆောင်ကိုအပြောင်းလဲလုပ်နေတာမဟုတ်ဘူးနိုင်ငံမှာပဲနောက်တက်လာမဲ့ခေါင်းဆောင်ပဲပြောင်းသွားပြီဝိညာဉ်ရေးရာမှာနောက်ထွက်လာမဲ့လူတွေကမပြောင်းရင်အမှောင်ထဲမှာဆက်နေတာနဲ့အတူတူပဲနိုင်ငံမှာပဲတက်လာမဲ့ခေါင်းဆောင်က ပြောင်းသွားတယ်ဗိသိတ္တာကနိုင်ငံမှာပဲအုပ်ဆိုးမဲခေါင်းဆောင်မဲဖျားဖျားအလိုတော်နဲ့အညီအုပ်ချုပ်မဲခေါင်းဆောင်မဲပေါ်လာပြီးအသင်းတော်နဲ့ဝိညာဉ်ရေးရာနဲ့နှုတ်ကပတ်တော်ဟောမဲသူတွေကနှစ်ဆသောဗိသိတ္တိအ widetilde တော်စပီးရီနဲ့ဖျားသုံးမဲဂျန်နရေရှင်းထပ်မပေါ်ရင်အီးလီရှဲမပေါ်လာရင်ဣတရီလနိုင်ငံရဲ့ဝိညာဉ်ရေးရာကမှောင်မိုက် theme ပဲဆက်နေရ ဒါကြောင့်ကျွန်တော်တို့ဒီနေ့ရက်ကာလဟာလေ transition time ဖြစ်တယ်။ဖျားကနိုင်ငံကိုအုပ်ချုပ်မဲ့ယေဟူဟုကိုပဲဖိတ်သိခင်မှာမဟုတ်ဘူး။ဝိညာဉ်ရေးရာလောကဖျားနဲ့ connection ရှိတဲ့ spirit and nep ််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 ် เยฮูလို့ပြောတဲ့အခါကျွန်တော် prophetic language နဲ့ပြောတာ။เยฮูလို့ပြောတဲ့အခါမှာနိုင်ငံကိုအုပ်ဆိုးလာတော့မယ့်လူတွေတဲမှာဖယားရဲ့အသက်တော်သပည့်ကြီးကเยฮูแท้ကိုပဲသွားမှာမဟုတ်ဘူး။အသက်တော်သပည့်ကြီးကနန်းတော်လေးကိုပဲသွားမှာမဟုတ်ဘူး။အသက်တော်သပည့်ကြီးကနန်းတော်မှာရှိတဲ့ပလင်ကိုပဲသွားမှာမဟုတ်ဘူး။အသက်တော်သပည့်ကြီးက Prophet Office ဖြစ်တဲ့ Ministry တဲကိုလည်းလာရမယ်။အားလုံးကျွန်တော်တို့ရဲ့ဒီနေ့ပဲစာငတ်ခြင်းဟာဖယားကဒီနေ့နှုတ်ကပတ်တော်ရောက်နေတယ်။နှုတ်ကပတ်တော်ရမှာမဟုတ်ဘူး။အခု လက်ရှိပြစ္ဆေပံကာလမှာလဲ transition ဆိုတဲ့အပြောင်းလဲတွေတင်မြင်နေရတယ်။ဖယားကယေဟုဆိုတဲ့သူကိုဖိတ်သိတော့မှာဖယားနောက်တက်လာတော့မယ်။နောက်တက်လာတော့မယ်။အရာခသိန်းဟာအရင်နဲ့မတူပဲအပြောင်းလဲတွေအကုန်နေရာယူတော့မယ်။ယေဟုဆိုတဲ့ရှင်ဘယင်ကိုဖိတ်သိတော့မှာမကြခင်မှာဟုတ်တယ်အဲ့ဓာတွေကိုတင်ချာတာ ਨੇ တပြိုင်နဲ့ဆက်လက်ပြီးတော့ဆူတောင်းရမယ်အရာကိုတော့အဲ့လောက်နဲ့မလုံလောက်ဘူးကျွန်တော်တို့ဘာလို့လဲအဲလီရှဲလို့တဲ့ဖယားရဲ့ဝိညာဉ်နဲ့ပဲမှာဝိညာဉ်ရေးရနဲ့နှုတ်ကပတ်တော့ဟောမဲ့သူတွေဟာ စပည်ရအဟောင်းကြီးနဲ့အတွေ့အဟောင်းကြီးနဲ့စပည်ရဘူးကလဲအဟောင်းကြီးအစုတ်ကြီးနဲ့အထဲရစပည်ရကလဲဟောင်းနွမ်းပြီးတော့ပျက်စီးနေပြီအဲဒီစပည်ကိုတည်ဆောင်နေထပ်တက်လာမဲ့နိုင်ငံရအနာဂတ်အဆင်ပြေမှာမဟုတ်အေးလီဆိုတဲ့သူကစပည်ရအဟောင်းနေတူအေးလီရလက်ထက်မှာရဲ့ นกกระบတ်တော်ไม่ชิดหรอกธรรมยาซวินปรมาศาสน์อคันธีตုံးมาเอลีเย่เล่แทมานกกระบတ်တော်ผญาดึกတော်หาเท็นชาโซว่าไม่ชิดหรอกพญาตํจาหรอกนกกระบတ်တော်ไม่ชิดหรอกพญาบ่าลุขินเน่เล่ตุไม่ติดหรอกพญาเอ่่งတော်มาชิดเมี้กขวดตองมาตีกันนี่บิตูอะไรเล่เอเย่ไม่ลุขตอสีพี่โบเล่ใส่หมวนซาหรอกตุตาหน้าหยอกกะเล่เย่เล่โซ่ အရက်သိုးတဲ့တားနှစ်ယောက်လည်းမဆုံးမဆုံးမတာလည်းချော့သိမ့်နေသလိုပဲပူဆိုးလာတယ်နှစ်ယောက်ကအမျိုးသမီးတွေနဲ့ရှုပ်တယ်ဘုရားသခင်ကိုဦးစားပေးပြီးပူဇော်ရမယ့်ဟာတွေကိုသူ့အတွက်သိနေဒီနှစ်ယောက်ကတအားဆိုးလာတယ်နောက်ဆုံးတော့ဘုရားကစပြည့်ရေအဟောင်းတဲ့ generation ကြီးကိုဖယ်ပလိုက်ပြီးတော့ဘုရားသူ့ရဲ့ prophetic office ရပရောဟိနေရာမှာ شمويلا ဆိုရယ်နောက်ဂျန်နေရယ်ရှင်းသပည့်ရအစ်စ်နဲ့ဖခင်အတန်ကိုရှက်ဖြစ်ပြီးတော့ရှင်းရှင်းလင်းလင်းကြားပြီးဖခင်နဲ့ကွန်နက်ရှင်ကောင်းကောင်းရှိရဲ့ဂျန်နေရယ်ရှင်းတခုပေါ်လာဟာလေလုယာဒီနေ့မှာလည်းယေရှုခရစ်တော်နာမနဲ့ပရောဖက်ပြုတယ်ကျွန်တော်တို့ရဲ့တိုင်းပြီကျွန်တော်တို့ရဲ့မြေမာလူမျိုးတွေအထဲမှာနိုင်ငံတစ်ခါမှာရောဖန်အေလီရှေရပေါ်လာဖခင်နဲ့အဆက်အသွယ်ရှိတဲ့သပည့်ရအစ်စ်နဲ့မျိုးဆက်တွေပေါ်လာမြေရှုရဲ့နာမတော်နဲ့ကြီးညာတယ်မာခရာဘယာယေဟုအဲပေါ်လာမှာမဟုတ်ဘူးအေလီရှေလည်းပေါ်လာမယ်ရန်ဒဘာကစန်တာဘယာ ဤကာလာပါဆန်တလာပါကောရာပါဆန်တာပါမန္တလာပါကိတလာပါဆန်တလာပါဟာလေလုယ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 ဒီနေ့ပါအေလီရှဲတွေပဲယောက်ရှိအေလီရှဲတွေလက်ထောင်ပြပါဟာလေလုယဟာလေလုယနောက် generation တခုပြရပေါ်ထွက်စေမယ်ဝိညာဉ်ရေးရာမှာလေးလံထိုင်းမိုင်းအားရစရာတစ်စပ်မှမရှိဒါပေမဲ့အခုဘုရားသခင်ပြောနေတဲ့တင်းမောတဖန်းပြီကအာထုပ်နေပြီအဲ့ဒါ Israel စပစ်ပယ်လဲအားထုတ်နေပြီအဲ့ဒါအသင်းတော်ဟာရာဘကာရှိခရာဘယာဟာလေလုယာအဲ့ဒါယေရှုနဲ့အဆက်အသွယ်ရှိတဲ့သူတွေဒီနေ့တမောတဖမ်းပုံပုံအားထုတ်မှာမဟုတ်ဘူးစပစ်ပင်နေလဲအားထုတ်ရမယ်အာမင်အာမင်ဟာလေလုယာဟာလေလုယာဒီနေ့စပစ်ပင်နေလဲအားထုတ်ဖို့အတွက်ဘုရားရှင်အလုံးကောင်းကြီးပေးပါစေအာမင်ကျမ်းစာထဲမှာဘတ်တီဇန်ဆရာယောဟန်လာတဲ့အခါမှာမပြောလဲဆိုတော့ ယောဟန်ကငါကမင်းတို့ရေမှာဗတ္တိဇံပေး delete တယ်။ဒါပေမဲ့ငါအနောက်မှာဟာလေလုယ။ယောဟန်ကဝိညာဉ်တော်နဲ့ပြည့်ဝရတဲ့။ဘယ်အချိန်မှာပြည့်ဝလဲဆိုတော့မမွေးခင်ကလေးကပြည့်ဝတယ်။သူပဲမိုက်တယ်။မွေးခင်ကလေးကဝိညာဉ်တော်နဲ့ပြည့်ပြီ။ဒါပေမဲ့အဲ့ဒီဗတ္တိဇံဆရာယောဟန်ကဘာပြောလဲဆိုရင်ငါအနောက်မှာကြွားလာမယ်သူကငါထပ်ပုတ်ပြီးကြီးမြတ်တယ်။ တัวတင်တော့ကိုလေတန်ရှင်သောဝိညာဉ်တော်မှဗတ္တိဇံပေးမှာလေနောက် generation ကပါလေနောက်လာမဲ့ movement ကပါလေဆိုတော့ရေးမှာပဲဗတ္တိဇံမဟုတ်ဘူးတဲ့ဝိညာဉ်တော်ရဲ့အထဲမှာဗတ္တိဇံပေးမှာတဲ့နောက်လာမဲ့ movement အ movement နှစ်ခုမတူနှစ်ခုစလုံးကတော့တန်ရှင်သောဝိညာဉ်တော်ပဲဒါပေမဲ့စပြည့်ရဲ့အတိတ်ကတော့ movement ပြောင်းသွားပြီဒီနေ့စပြည့်အတိတ်ရောက်လာတဲ့အခါဖယားတခင်ရဲ့အလုတ်လုပ်တဲ့ပုံစံတွေကပို့ပြီးတော့ мян လာမယ် နတ်ဆိုးတွေပို့လှက်လာမယ်ဘုရားသခင်နိုင်ငံတော်ပို့ပြီးတော့တီထောင်ခြင်းရှိလာမယ်လူတွေပို့ပြောင်းလဲလာမယ်အနာယောဂါတွေငိမ့်လာတယ်ဝိညာဉ်စုကျေးစုတွေထင်ရှားလာအဲ့ဒါနောက်လာမယ်မူဗ်မန့်เนမှာယေရှုလက်ထက်လေးပြီးလဲပြီးတော့ပေတရုလက်ထက်လေးရောက်တော့ပုံစံပြတူတော့ယေရှုလက်ထက်တုန်းကအနာယောဂါငိမ့်ဖို့လက်တယ်ပေတရုလက်ထက်ရောက်တော့အနာယောဂါပျောက်ဖို့ပေတရုရှိတဲ့ပဝန်းကျင်မှာပဲလူတွေကိုခေါ်လာတယ်ယောဂါပျောက်သွားပြီမူဗ်မန့်ပြောင်းလာတယ်ဘာဖြစ်လို့လဲစပြစ်အစ်စ်ရောက်လာ စပယ်ရီအသက်ကိုစပြီးရောက်လာပြီဆိုတာနဲ့သင်ဘဝမှာကြုံရမဲ့ experience တွေအသက်တွေဖြစ်လာမယ်။ hallelujah ပေတရုလက်ထက်လည်းပြီးရောပေါလုလက်ထက်ရောက်တော့ပုံဆိုးသွားပြီ။ပုံမြင့်သွားပြီ။ပေါလုလက်ထက်ရောက်တော့ယောဂါအပြောက်ချင်ပေါလုအနာကိုခေါ်လာစရာမလိုဘူး။ပေါလုရဲ့လက်ကင်ဘဝနဲ့ကပန်းတစ်ခုကိုယောဂါရှိတဲ့နေရာကိုပို့လိုက်လူတွေကြမ်းပါကုန်ပြီ။ជីជី အနာငြင်းချင်းတော့အနာငြင်းချင်းပဲဒါပေမဲ့ movement ကြီးပြောင်းလာတယ် movement အ chain တာပြီကျွန်တော်တို့ရဲ့နေ့ရက်ကာလမှာလေတန်ရှင်းတော်ဝိညာဉ်တော်ရေလှုပ်ရှားမှု movement ကြီးကဘာမှာ awakening တစ်ခုအနေနဲ့နိုးထခဲ့တာဘု දු ခင်ပါလေဆို charge finny ခဲ့ပါ charge finny ရခင်ပါဆိုရင် charge finny တရားဟောမဲ့နေရာကိုသူမရောက်ခင်အဲ့ဒီမြို့ဟာအရင်ငိုးနေပြီဖြစ်တယ် သူရောက်တော့ကေတင်ချင်းစက်ကက်ရုံပဲလူတွေကကြုံငိုကုန်လဲလူတွေကကြိုပြီးနောင်တရကြကုန်လဲသူရောက်တော့ဟာဘာဖြစ်ကုန်တာလဲဆိုတော့အားလုံးကနောင်တရပါပြီနောင်တရပါပြီဆိုကေတင်ချင်းလက်ခံသွားကြတယ်ဝိညာဉ်တော်ရဲ့စပည့်အစ်စ်ရောက်လာတဲ့အခါပုံစံပြောင်းသွားတယ် chart တွင်ခစ်ပြီးလက်ပြီးတော့ smith wiggle walk ဆိုတဲ့ kick ကိုရောက်လာသူတို့ခစ်ကြတော့အနာရောဂါငြင်းချင်းတွေကိုဆွတ်တောင်းလာတယ်ဘာနဲ့လဲဆိုတော့ယုံကြည်ခြင်းနဲ့ဝိညာဉ်တော်ရဲ့စပည့်အစ်စ်ရောက်လာတဲ့အခါ လူတွေရဲ့ယုံကြည်ခြင်းတွေပြောင်းလာတယ်။ပေတရုကယုံကြည်ခြင်းပြောင်းသွားတယ်။တင့်တယ်တကားမှာရှိတဲ့လူနာကိုတွေ့တဲ့အခါဘာပြောလဲ။တမန်တော်ဝိထုအခန်းကြီး3ငွေ6ငါး night ရွှင်ငွေမရှိရှိတဲ့အရာတင့်အံငှားပေးမယ်။나소ရံမြို့သားယေရှုခရစ်ရဲ့နာမနဲ့၌၌လမ်းသွာလို့ဟူဆိုသည်ခနာတီးတွင်ထို့သူသည်၌လမ်းလျှောက်သွားတယ်။ကာလီရဲ့ခုံလေးရဲ့ခြေမောင်းလေးရဲ့ပညာရှိချုပ်ခြေမောင်းမီထို့သူတို့နဲ့အတူဗိမံတော်ကိုဝင်သွားတယ်။တမန်တော်၃မှာပေတရုကစပြည့်ရည်အစ်စ်ကိုရတဲ့အခါမှာသူ့ရဲ့ယုံကြည်ခြင်းပြောင်းလာတယ်။ဒီနေ့နှုတ်ကပတ်တော်ကြားပြီးတဲ့အခါမှာအချိုသောသူတွေရဲ့ယုံကြည်ခြင်းတွေပြောင်းလာတော့ ကြောတော့သူတွေပြက်တနာတွေကိုဒီတိုင်းထိုင်မချိနိုင်တော့ပြက်တနာတွေကိုထပြီးတော့အပြောင်းလဲတွေလို့ပြင်မဲ့သူတွေဒီထဲမှာအများဆုံးပေါ်လာမယ်လို့ကျွန်တော်မြင်နေရတယ်။ hallelujah hallelujah smith wiggle walker ခင်မာတော့ယုံကြည်ခြင်းနဲ့အနာကြီးင်းနေ။ကန်စာရှိတဲ့သူတွေကိုလက်သီးနဲ့ဆွဲထုတ်လိုက်တာ။ကြမ်းနေ။ယောဂာတာမပြောင်းရင်အဲ့ဒါသွားပြီကွာ။ယောဂာအနာရှိတဲ့နေရာကိုလက်ဝါးနဲ့ညိုက်ပလိုက်တယ်လက်သီးနဲ့ထိုးချပလိုက်တယ်။သူထိုးလိုက်တာနဲ့အဲ့ဒီယောဂာမရှိတော့ပျောက်သွား။ young <yy> um ji jin ni ya bi dinik a chou wa pian bi let ui san jin le du lu shi san law le san a da mai a pi tan aw le jin da aw tho lai lo ana na khu phet toa aw me ta khu wa a sa le ya shi da na khu ta ko to no a young ji jin young ji jin ma shi ya saka le chon biao dia ho ba ta chou wa ta chou wa a cha bi lo like lou da le bi phet toa ma so lo no da ha phaya ta khin a tu ai dai phor pya tu ai dai pya a phor pya le twa u wa ai dai soe da tu let tha ma lo te le a law ni le လက်သီးနဲ့ဆွဲထိုးတာအလောင်းဉီးပြန်ထလာတယ်။တည်နေတဲ့သူတွေကိုလည်းပေါ့လက်နဲ့ကောက်ရိုက်ပလိုက်တာဖောင်းဆိုပြီးပြန်ထသွားတယ်တည်နေတဲ့အလောင်းဉီး။ဗျားသခင်ရဲ့ movement ကပုံစံမတူဘူးပြောင်းလာတယ်။တည်တော်သူတို့ကိုရှင်စေကြတော့ဆိုတဲ့အတိုင်းလူတည်တွေပြန်ထလာတယ်။အဲ့ဒီကနေပြီးတော့တန်ရှင်တော်ဝိညာဉ်တော်ရဲ့ကို new wine အသစ်တော်စပြည့်ရီထက်ရောက်လာတယ်ဘယ်မှာလဲဆိုတော့ဝေလာနိုင်ငံဝေလာနိုင်ငံဝေလာနိုင်ငံဆိုတာဟာဒါ အင်္ဂလန်ပချက်မှရှိ Wish မှာ Wish မှာနိုထားမှုဖြစ်တဲ့က Even Robert အပြည့်သူက suit down ရင်းနေဖြစ်တာ suit down နေရင်းနဲ့နိုင်ငံကြီးကိုဝิญဉတော်က shake လုတ်ပလိုက်တယ်လောက်ခါပလိုက်တယ်နိုင်ငံကြီးကဘာဖြစ်လာလဲဆိုတော့တနိုင်ငံလုံးမှာလူစိုးတွေမရှိတော့လူစိုးတွေမရှိတော့ထောင်နေပိတ်လိုက်ရရဲတွေပါ worship leader ဖြစ်သွားတယ် hallelujah ဘလို့မိုက်လဲရဲတွေက worship leader ဖြစ်သွား Praise and worship အူဆောင်နေတယ်ဘာဖြစ်လို့လဲဖန်းစီယာလူစိုးလဲမရှိတော့ သူတို့ကိုယ်တိုင်စိုးနေတော့တမျိုးပေါ့သူတို့လည်းမစိုးသူတို့လည်းပြောင်းလိုက်ကြတယ်ဟာလေလူးယာအကုန်လုံးပြောင်းဘီယာဘားတွေပြိလိုက်ရဗောလုံးပွဲတွေပြိလိုက်ရဗောလုံးကန်မဲ့တူတော့မရှိတော့ဗောလုံးသမားတွေလည်းမရှိတော့ဗောလုံးပွဲရဲ့ရလက် ಗೋ တ်စကိုးနေရာမှာရီဗိုက်ဗယ်ပဲထိုးရတယ်သတင်းစာထဲမှာ ಗೋ တ်စကိုးမရှိတော့ဘူးတဲ့ဗောလုံးကန်တော့ဘူးတဲ့ရီဗိုက်ဗယ်ပဲရှိတော့တယ်ညင်းနေတော့မှစကားအသစ်တင်ပေးရတယ်ညင်းနေတော့မှပြန်လဲရသူတို့ကကြောင်မီးသွေးအတွင်းတူးတဲ့လုပ်ငန်းကိုလုပ်ကြ အဲ့ဒီမှာရှိတဲ့မြင်းတွေကိုအရင်တော့ရိုက်နှက်ပြီးတော့မောင်းခဲ့တာမြင်းတွေကိုဆဲကြိမ်းပေါင်းအဲ့တော့မှမြင်းတွေကနားလေတာနောက်ပိုင်းတို့ရကပြောင်းလဲသွားတော့မြင်းတွေကိုတို့ကမဆဲကြင်တော့မဆဲကြင်တော့ရင်ရင်ကြည်ကြည်ပြောတော့မြင်းတွေကနားမလေတော့နားမလေတော့စိုင်းမှာပြန်အပ်ပြီးအစ်စ်ပြန်ဝယ်ပြီးပြန်ထရင်ရအဲ့တော့မှရင်ရင်ကြည်ကြည်ပြောမှမြင်းကနားလေတာမြင်းတွေပါပြောင်းလဲရနိုးထမှုကအဲ့လိုဖြစ်ခဲ့တာအစ်စ်သောစပြည့်ရေးလှတ်တော်ဟာလေလူးယာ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 အဲ့ဒီနောက်ပိုင်းမှာတော့ 1906အဇူဆာဆိုတဲ့အမေရိကမှာနိုးထမှုဖြစ်ခဲ့တယ်။1904မှာဝေလာနိုင်ငံမှာဖြစ်တဲ့နိုးထမှုရဲ့အရှင်ကအမေရိကမှာရှိတဲ့လော့စ်အိန်ဂျလိစ်အဇူဆာကိုကူးဆက်ပေါ်တယ်။အဲ့ဒီမှာကူးဆက်ပြီးအဲ့ဒီအဇူဆာမှာနိုးထမှုထပ်ဖြစ်တယ်။အဲ့ဒီကနေပြီးတော့ပင်တေကုတ်တွေနိုးထမှုရာတကြောဗျံကပောက်ပြန်ရောက်လာတယ်။အဲ့ဒါအတိတ်တော်သပိဖြစ်တယ်။ဟာလေလုယာအတိတ်တော်သပိ။အဲ့ဒီဝေလာနိုင်ငံလေဒီအဇူဆာမှာဖြစ်တဲ့နိုးထမှုကနေ ကဘာကျော်အေဝင်ဂလိဆီအရပေါ်လာတယ်။ဝေလာနိုင်ငံမှာနိုးထမှုဖြစ်တော့ကဘာကျော်အေဝင်ဂလိဆီအရဘသူပေါ်လာတယ်ဆိုတော့ဂျော့ဂျက်ဖရီဆိုတာပေါ်လာတယ်။သူကရိန်းဟက်ဘွန်ကီရဲ့ဝိညာဉ်ဖားခဲ့။ရိန်းဟက်ဘွန်ကီကိုဖိတ်သိပ်ပြီးခဲ့တဲ့ဆရာကြီး။အဲဒီဂျော့ဂျက်ဖရီတို့လက်ထက်မှာအေဝင်ဂလိတရားဟောပွဲခရုစိတ်တွေသူတို့လုပ်တယ်။လမောင်းမရှိတာတွေပြန်ထွက်တဲ့မျက်လုံးမရှိတာတွေပြန်ပေါ်လာတယ်။နရွတ်မရှိတာတွေပြန်ထွက်လာတဲ့နမိတ်လက္ခဏာကြီးချက်ဖြစ်တယ်။ဒါမဲ့သူတို့ဘမာလုပ်လဲဆိုတော့ခရုစိတ်မှာတရားဟောပွဲတွေလုပ်တယ်။ အော်ရောဘတ်ကိုပေါ်လာတယ်အမေရိကမှာခရုစိတ်တွေမှာတရားဟောပွဲတွေလုပ်တယ် Jet Go ကိုပေါ်လာတယ် AA လန်ကိုပေါ်လာတယ် Wheelchair တွေနဲ့လာတဲ့လန်တာရှောက်ကုန်းနဲ့ခရုစိတ်ကြီးရေလုပ်တယ်အဲ့ဒါနေတဖြည်းဖြည်းကက်ထရင်းခူမန်းကိုပေါ်လာတယ်အဲ့ဒီကနေတဖြည်းဖြည်းဘန်နီဟင်းပေါ်လာတယ်ဘာလှုပ်တော့လဲဆိုတော့ကဘာမှာအသစ်သောစပြည့်ရောက်တဲ့ခါဘုရားဘာမူဗ်မန့်ယောက်လာလဲဆိုတော့ကဘာမှာအေဝင်ဂေလိခရုစိတ်လုပ်တဲ့မူဗ်မန့်ယောက်လာတယ်အေဝင်ဂေလိတရားဟောပွဲအကြီးကြီးတွေလုပ်တဲ့မူဗ်မန့်လှုပ်ရှားမှုကြီးယောက်လာတယ် အဲ S <S ့ဒီမှာလူတွေက노ထပြောင်းလဲလူတွေကဒါပေမဲ့အ widetilde သောသပြည့်ကြီးကအဲ့လောက်နဲ့မပြီးသွားဘူးအဲ့ဒီကနေပြီးတော့နောက်တစ်ခစ်လဲကြတော့ကဘာမှာဘာလှုပ်ရှားမှုရောက်လာလဲဆိုတော့ profit လှုပ်ရှားမှုရောက်လာတယ်ကဘာမှာ profit တွေပေါ်လာတယ်ကဘာမှာ profit တွေအများကြီးပေါ်လာတယ်အဲ့ profit တွေကတကယ်ဖျားတော့တယ် profit တွေဖျားနဲ့ဒိုက်ရိုက် experience ကောင်းကင်တမန်တွေနဲ့လက်တွေ့ပြီးအလုပ်လုပ်တဲ့ profit တွေအဲ့ဒီ profit တွေပေါ်လာတယ်ဘော့ဂျုံးတို့ဘॉ비ကော်နာတို့ ဘောဖာဒီလေပေါ်လာပြီးတော့တို့နေ့ရက်ရောက်တော့တို့ကအနာယောဂငိမ်းချင်းခရုစိတ်လောက်တဲ့ဆရာတွေကတို့ကယုံကြည်ခြင်းနဲ့ငိမ်းကြတာတရားဟောပွဲမှာလူနာတွေရှိရင်လူနာတွေအနာပေါ်လက်တင်ယောယေရှုနာမနဲ့ပျောက်ဆုံးလူနာပျောက်ကုန်ကြတယ်ယောဂတွေကတို့အရှိမလာတ Dance သီတို့ပေါ်လက်တင်ကျမ်းပါကုန်ကြတယ်နောက်ပိုင်းလက်တင်ပို့တဲ့လူကမနိုင်တော့တဲ့အတွက်အပေါ်ကနေစတိတ်စင်ပေါ်ကနေမိုက်နဲ့အော်လိုက်တယ်လူနာတွေကကျမ်းပါကုန်ကြတယ်ဒါမှမဲ့စပစ်အတိတ်ရောက်လာတဲ့အချိန်မှာ နောက်ပိုင်းနေရာတွေကြာတော့စပိအစ်တစ်လေတို့ပေါ်တက်ရောက်တော့တို့ခမ်းပါတယ်ပဲရောက်လာတယ်ဘာယောဂဘာယောဂဘာယောဂဒီခန်းထဲမှာရှိတယ်ဘသူဘသူပြောင်းယောဂရှိတယ်စွမတောင်းပြန်စစ်လို့ပြောလိုက်たらယောဂတွေကပျောက်ကုန်ဟာလေလူးဟာလေလူးဟာလေလူးဘာမှမလုပ်လိုက်ရဘူးလက်လဲမတင်လိုက်ဘူးယေရှုနာမနိုင်လက်စိုးတွေလည်းမနှင်ထုတ်လိုက်ဘူးတို့ကအခန်းထဲဝင်လာပြီတော့ချိန်ညာလိုက်ဒီယောဂဒီယောဂတွေပညာရှင်ငါ့ကိုဖော်ပြတယ်ဒီယောဂတွေပျောက်ပြီလို့ပညာရှင်တို့ကဒါပဲလှုပ်လိုက်တာလူနာတွေကကျမ်းပါကုန်ကြ တပါလေစပြည့်အစ်တစ်ရောက်လာတဲ့ခါပါဖရဲသခင်ကြီးအလုတ်လုတ်တဲ့ပုံစံတွေကလှင်မြန်ပြီးတော့ပုတ်ပြောင်းလာတယ်အဲ့ဒီနောက်မှာတော့အရင်နှုံးကမဲမဲကျော်ဘန်နီဟင်းဆိုဘန်နီဟင်းမှာကက်ထရင်းခူမန်းဆိုကက်ထရင်းခူမန်းမှာအိုရယ်ရောဘတ်ဆိုအိုရယ်ရောဘတ်မှာဂျက်ကိုဆိုဂျက်ကိုမှာတို့လက်တင်မှာအနာပြောက်တယ်တို့ suits တောင်းမှာအနာပြောက်တယ်တို့တရားဟောပွဲမှာလူတွေအများကြီးလာတယ်အဲ့ဒီလူတွေဟာလွတ်မြောက်သွားတယ်ကျမ်းမာသွားတယ်အဲ့ဒီလူတွေကကယ်တင်ခြင်းလက်ခံသွားတယ် ဒါပေမဲ့စပြည့်ရေအတိတ်ရောက်လာတဲ့နောက်ပိုင်းမှာတော့ဘာလှုပ်ရှားမှုရောက်လာလဲဆိုတော့တန့်ရှင်းသူတို့ရဲ့노ထားမှုဆိုတာရောက်လာတယ်။အဲ့ဒါကတော့နမဲကျော်ဘုရားတခင်ရွေးကောက်တဲ့ special တမားတွေကိုပဲဘုရားသုံးတာမဟုတ်တော့ဘူး။အဲ့ဒီစပြည့်ရေအတိတ်ကအောက်မှာတော့ယုံကြည်သူတိုင်းယုံကြည်သူတိုင်းကဘာဖြစ်လာလဲဆိုတော့ eu inngili tiyaw haw ana yoga ri ngei prophet ti pyu winnyin su jesus ri ne lu baw mya swa ko lut myauk chin yula pe bi do tro shi de paw win chin ma da jaw evangelista ben nyama le shi la le so ro si bwa yi ne be ma le ewingili sia de prophet ti apostle ti paw la de anu pinya loka ma le prophet ti apostle ti paw la de hallelujah nai ngan yi ne be ma le prophet the apostate report လားတိုင်ရီလာတို့ prophet လေးဟုတ်တယ်နိုင်ငံကြီးခေါင်းဆောင်လည်းဖြစ်တယ်။အဲ့ဒီလိုမျိုးခစ်ကိုပြောင်းသွားတယ်။အခုကဖျားရွေးကောက်တဲ့တယောက်ယောက်ကိုပဲစိတ်စင်ပေါ်မှာတုံးတဲ့ခစ်မဟုတ်တော့ဘူး။ယုံကြည်သူတိုင်းယုံကြည်သူတိုင်းအပေါ်မှာဖျားကသတော်အပေါ်မှာတင်ခဲ့တဲ့အမှားနာအတိုင်းယုံကြည်သူတိုင်းအပေါ်မှာတင်ပေးပြီးအလုပ်လုပ်တဲ့ခစ်ဖြစ်သွားတယ်။ဒါကြောင့်ယေရှုကိုတေချင်းကထမြောက်စေတော့ထိုဝိညာဉ်တော်သည်တင်လို့အထဲနိုင်ခြင်းကိုတော်မူလေ။ဘုသူတဲမှာခြင်းလာလေခြင်းဝတ်တာလေယေရှုရဲ့ တကယ်ယေရှုကိုသင်ချိုင်းကနေပြန်ထလာစေပြီးတော့ယေရှုကိုယခုလက်ရှိပုံတရားအဖြစ်နဲ့ခေါ်သွားပြီးတဲ့တန်ရှင်သောဝိညာဉ်တော်ဟာကျွန်တော်တို့အထဲထဲမှာခြင်းုပ်နေတယ်။ဒါကြောင့်ထိုဝိညာဉ်တော်လို့ပြောရပြတ်ွက် Saint Spirit Saint Anointing သင်ရအပုံပါရှိတယ်။အဲဒီတန်ရှင်သောဝိညာဉ်တော်ဟာသင်တို့ပုံပါရှိတယ်။ဒါကြောင့်ကျွန်တော်တို့ထင်ခဲ့တာတော့အရင်နှုန်းကဇာတ်တော်ဘာဘာလုံးနိုင်နေ စရာတဘာပောက်ဖျားအတုံးတယ်လို့ပြောပြင်ပဲဖျားတခင်ရဲ့အသက်တော်စပီးရေယောက်လာတဲ့ခါမှာလှုပ်ရှားမှုကြီးပြောင်းသွားတယ်လှုပ်ရှားမှုကြီးကပြောင်းသွားတယ်အာမင်ဟာလေလုယဟာလေလုယအဲကျွန်တော်တို့ခုနကကျွန်တော်ပြောတဲ့ဧဝင်ဂေလိဆရာတွေခက်ကနေပြီးတော့ပရောဖက်တွေရဲ့ခက်ကိုယောက်လာတယ်အဲ့ဒီပရောဖက်တွေခက်ကနေပြီးတော့တို့ရောအဥင့်တားတယ်အခုကျွန်တော်တို့ရဲ့ဒီဘက်မျိုးဆက်မှာတို့နဲ့ကျွန်တော်တို့ယဉ်ဒီထိတွေ့ရ sia jeremy nelson lo lo charlie champ lo lo di sia ri ga jarou male sha aw le khol la bu ba le di sia ri ga poun san ma tu ro u po lu latat dou ga ro lat kai bwa ko tacha myo po lai po lu dou ne bwa ga be ana yoga pyaw yo. da ama in di ni khit ma ro sia jeremy nelson ye revive be ma la de tu diaw ga kaik mou lou da kaik mou အဲ့ဒီကိတ်မောက်ကိုကန်စာယောဂာရှိတဲ့သူကစူတောင်းလာခရင်တော့စူမတောင်းမဲဘူးလေကိတ်မောက်စားလိုက်ဆိုကိတ်မောက်စားလိုက်တာကန်စာယောဂာပျောက်သွားတယ်။သွားစစ်တာမရှိတော့ယောဂာ။ဟာလေလုယာ။အခုကသူလုတ်တဲ့ကိတ်မောက်မှာတောင်မှဖျားသိက္ခင်းရဲ့တံခိုးတော်ကကူးဆက်တယ်။ပိုးလူသုံးနဲ့ပဝါမှာပဲကူးဆက်တာမဟုတ်ဘူး။ပိုးလူသုံးနဲ့ကပန်းမှာပဲကူးဆက်တာမဟုတ်တော့ဘူး။ချက်တွေ။အဲဒီမှာလဲချက်တွေရှိရင်ရှိမှာ။သရိုးချက်တဲ့အစားအစာတောင်မှစားရင်ဘေးမဖြစ်ပဲနာယောဂာနဲ့กินလို့တယ်။ဟာလေလုယာ။ အချောရှက်တေကတူချတ်လိုက်မှနတ်ပြဆေးုံတင်ရတယ်တို့ပါတို့တရားမဲ့ဒီထဲမှာမပါအောင်အဲ့လိုလူဒီထဲမှာတော့အဲ့လိုမရှိဒီထဲမှာတော့ကျွေးလိုက်ခန္ဓာရောကငိမ့်သွားတယ်ကင်ဆာတွေပျောက်သွားတယ်ဟာလေလူးယာဟာလေလူးယာအဲ့ဒီ same annoying အဲ့ဒီဘိသိက်ခြင်းတင်တော့မစင်သက်ပါစေယေရှုနာမနဲ့ခြင်းကြတယ်ဟာလေလူးယာဟာလေလူးယာဘုရား new wine ကိုပေးခြင်းပုံစံအစ်စ်တင်နေအလုပ်လုပ်တော့မယ်ဒါကြောင့်ကျွန်တော်တို့ဟာ စပြည့်ဘူးအဟောင်းနဲ့ကျွန်တော်တို့အသက်ရှင်လို့မရဘူးကျွန်တော်တို့နှလုံးသားတွေကိုပြင်ဆင်ရမယ်ငါတို့ဓာတ်တွေကိုလက်ခံနိုင်ရမယ်ငါတို့ဒီနေပဲကိုငါတို့တွားမယ်ဒီလို level ကိုငါတို့ကိုပြောင်းတော့မယ်ဒီလို stream နဲ့ကိုငါတို့တွားမှရတော့မယ် hallelujah ဒီလမ်းကြောင်းလေးကိုငါတို့တွားမှဖြစ်တော့မယ်ငါတို့အရင်လမ်းကြောင်းအဟောင်းကြီးတွေမှာနေနေလို့မဖြစ်ဘူးအရင်နေကြွေးပြီးကြန့်ကြာတဲ့အဟောင်းတွေမှာနေနေလို့မဖြစ်ဘူး hallelujah hallelujah ဒီမှာပ ਾਵ ဝင်တဲ့ညီကိုမတို့တယောက်ချင်းစီတိုင်းဟာတင်ရှိတဲ့နေရာမှာဘုရားခေါ်ထားတယ်ဘုရားရဲ့ prophet ဖြစ်တယ် ဖခင်ရဲ့အေဝံဂေလိဆရာဖြစ်တယ်ဖခင်တစ်ခင်ရဲ့တီချာဖြစ်တယ်ဖခင်ရဲ့လူဖြစ်တယ်။အဲရင်ရောက်တဲ့နေရာမှာယေရှုခရစ်တော်ရဲ့အကြောင်းပြောပါခရစ်တော်ခိုင်းခဲ့တဲ့မဟာစေခိုင်းချက်အလုပ်တွေအကုန်လုပ်ပါ။အနာငိမ့်ကြတော့တည်တော်သူတွေကိုထားစေကြတော့မချမ်းမာတဲ့သူတွေကိုချမ်းသာပေးကြတော့နှဆိုးတွေကိုနှင်ထုတ်ကြတော့ညူတော်သူတွေကိုတန်ရှင်းစေကြတော့ဟာလေလုယာဟာလေလုယာနောက်ပိုင်းမှာတော့ပုံစံကြီးပြောင်းလာတယ်။အဲ့တော့ကျမ်းစာကဒီလိုပြောတယ် โยละอนาคติจารย์อคันจี2ကိုအားလုံးပဲပြန်တော့ရအောင်ယောလတ်อนาคติจารย์အခန်းကြီး2ယောလတ်2မှာအခန်းငယ်ဘယ်လောက်မှလဲဆိုရင်အခန်းငယ်28 29မှာ28 29မှာထို့နောက်မှာလူမျိုးတကာတို့အပေါ်တို့ nga yu wit nyin o nga ton lawm mi tin noi ta tamii ro thi prophet nyan ne hho ja le bi bdu ri le tin noi ye ta tamii de prophet nyan ne hho ja le bi israel nai ngan ti thaung ne 1948 ma tro wa akhu so yin ai ti 1948 ma mwe de du ri ya do akhu law so yin 63 ne thung ni shi bi bo no lun ga de ne paung 60 ne 3လောက်က1986ဆိုတာအခုဒီမှာ봐ဖြစ်လာလဲဆိုလို့ရှင်အခုဒီ generation ကြတော့တင်တို့ရဲတာသမီလို့ပြောတဲ့အတွက်အဲဒီခစ်ကဘိုးဘေးတွေရဲတာသမီဆိုတာဒီ generation ကိုပြောတာ hallelujah ရိုးရိုးလေးပဲအပေါ်ចੈਂបိုက်က Israel နိုင်ငံတည်ထောင်ခြင်းចੈਂបိုက်អောက်ចੈਂបိုက်ကထိုးနောက်မှဆိုတာ Israel နိုင်ငံပေါ်ပြီးနောက်ပေါ်ပြီးတဲ့နောက်မှမှာ တင်တို့ဒီလိုမပြောတင်တို့ရဲ့တားသမီးတို့ဒီဆိုဒီဂျန်နေရယ်ရှင်းကိုပြောတာဒီဂျန်နေရယ်ရှင်းဘေးဂျန်နေရယ်ရှင်းလည်းမသိရင်ကျွန်တော်ကြည်ပြီးတော့အဲ့ဒီဂျန်နေရယ်ရှင်းလို့ပဲသတ်မှတ်တာလားဟာလေလုယကျွန်တော်ဂျန်နေရယ်ရှင်းကျွန်တော်တို့ရဲ့မျိုးဆက်ကျွန်တော်တို့ရဲ့အရွယ်ကျမ်းစာကပြောတာ1948မှာအစ္စရေးနိုင်ငံပေါ်လာတဲ့အဲ့ဒီရဲ့တားသမီးတွေဒီခစ်ဂျန်နေရယ်ရှင်းကိုပြောတာအဲ့ဒီဂျန်နေရယ်ရှင်းတွေမှာဟာတချို့ကလဲဆရာကြီးကျွန်တော်တို့ကျမတို့က90ကျော်သွားပြီဆိုအာမငေနဲ့ဒီမှာဗာပြောလဲဆိုရင် အသက်ကြီးတော့သူတို့တီအဲဟဲအဓိပ္ပာယ်ပါလဲအဲ့ဒီခေတ်မှာမွေးလာတဲ့သူတွေအခု90ပဲကြော်ကြ90နှစ်ငါးပဲဖြစ်ဖြစ်အဲ့ဒီမတိုင်းခင်မှာပဲမွေးဖွားမွေးဖွားအဲ့ဒီ generation ကမဖြစ်မလဲသူတို့တည်တဲ့နမိတ်အိမ်မက်တို့ကိုမြင်မဲ့ရကြလိမ့်မည်အသက်ငယ်တော့သူတို့တီဗျာတွေယူပိုင်ုံတို့မြင်ရကြလိမ့်မည်အဲ့တော့အဓိပ္ပာယ်ပါလဲနမိတ်အိမ်မက်ဆိုတာအိမ်မက်ဆိုတာအိတ်တဲ့ချိန်မှတ်တာယူပိုင်ုံဆိုတာ နိုးတဲ့အချိန်မြင်တာအဲ့တော့ open vision ရှိတဲ့ close vision ရှိတယ်။ close vision အိတ်မတ် open vision ကနိုးနေတဲ့အချိန်မှမြင်တာယူပါယုံ။ဒါကျွန်တော်ဒီလိုကြည့်နေတဲ့အချိန်မှယူပါယုံနေမြင်တယ်ဆိုတာ open vision ။အချို့ကအသက်တောင်မကြည့်သေးဘူး close vision ဖြစ်နေပြီ။ယေရှုနာမနဲ့ပွင့်ဖို့အတွက်ဆုတောင်းတယ်။ hallelujah ။အဲ့တော့ပါလဲဆိုတော့ငယ်တဲ့သူတွေကိုအထိပ်ပေးအိတ်မငိုင်းနေအောင်နဲ့ငယ်တဲ့သူတွေ open vision ပေးပါနဲ့။ဒါတွေယူပါယုံတို့ငါပေးပါနဲ့နော်။ ကျွတ်တက်ကြီးဂျင်အောင်စောင်းနေတယ်။တော့ close vision အရင်မလုပ်နဲ့။ဖျားကြီးတဲ့စဉ်းရင်းထည့်သွားလိုက်ပြီ။ပြောလို့မရဘူး။အဲ့ဒီမှာဘာပြောလဲဆိုရင်အိမ်မတ်တွေကိုမတ်ရလိုက်မိတဲ့။ငယ်တဲ့သူတွေကတော့ဗျာလေးယူပါုံတွေကိုမြင်ရလိုက်မိ။အငွေ26မှာငါဤအမှုကိုစောင်းရွက်တော်ယောက်ျားမိန်းမတို့ဤအပေါ်တို့ဘာလို့တောင်းလောက်မလဲ။ငါဤဝိညာဉ်ကိုငါတောင်းလောက်မယ်။ဘယ်သူတွေလဲအမှုတော်စောင်းတဲ့သူတွေ။ပြေးတဲ့အခါမှာသူတို့ဒီ profit ညံနဲ့ဟောကြလိုက်မိ။ ဘုရားဖခင်ယနေ့ဟောကြားနေတယ်။ဒါဆိုအတိတ်ပေကအတ္တိတော်သပိရောက်လာတဲ့အခါမှာသင်္ဘာတွေးလိုက်မလဲဆိုတော့အရွယ်အမျိုးမျိုးအပေါ်မှာဝိညာဉ်စုဂျေဇူးထင်ရှားလာတာပြီးတော့လူမျိုးတကာလို့ပြောတယ်တော့သင်္ဘောင်ခတ်လို့မရတော့ဟာဟိုကဘာကျော်ဆရာကြီးဆိုတာမဟုတ်တော့ဟာဟိုဆရာကြီးအာဖြစ်ပဲဆိုတာမဟုတ်တော့သူကလူမျိုးအတိုင်းအရွယ်အတိုင်း ਨੇ ဖခင်အလုံးလောက်လာတယ်အာမင်အာမင် အဲ့တော့ကျွန်တော်တို့ကလက်ခဏတိုင်းဆွမ်းရှိရမယ်ကျွန်တော်ဆရာတစ်ပါးဖြစ်တယ်ဒါပေမဲ့ကျွန်တော်လူတိုင်းနဲ့ဘုရားအလုလုံနိုင်တယ်ဆိုတော့လက်ခဏတိုင်းဆွမ်းရှိတယ်ဘုရားသုံးနိုင်တယ်ညတင်ရှိတဲ့နေရာမှာဘုရားသုံးနိုင်တယ်တင်လုံးနေတဲ့အလုပ်လုပ်ငန်းထဲမှာဘုရားသုံးနိုင်တယ် တင်ရောက်နေတဲ့နေရာမှာဖရာသုံးနိုင်တယ်တင်ရောက်နေတဲ့နိုင်ငံမှာဖရာသုံးနိုင်တယ်လူမျိုးတကအပေါ်မှာဝိညာဉ်တော်သုံးလောင်းနိုင်တယ်ရုပ်ရည်နဲ့မဆိုင်ဘူးဘလောက်ဟန်းဆန်ဖြစ်လဲဘလောက်လှပလဲနဲ့မဆိုင်တော့လူမျိုးတိုင်းအရွယ်အစားတိုင်းကိုဖရာသုံးနိုင်တယ်သူရဲ့သුကျဲစုတွေကအရွယ်အစားတိုင်းအပေါ်မှာတက်ရောက်နိုင်တယ်အသက်ကြီးသွားတယ်ဆိုတာနဲ့မဆိုင်တော့ငယ်သေးတယ်ဆိုတာနဲ့မဆိုင်တော့အရွယ်အစားတိုင်းပေါ်မှာတန်ရှင်တော်ဝိညာဉ်တော်သුကျဲစုထင်ရှားနိုင်တယ်အဲ့ဒီခစ်ကဒီခစ်ဖြစ်တယ်အသက်တော်သပြိရည်ကိုသုံးလောင်းခြင်းနဲ့ခစ်ဖရာတကင်ရဒီကာလမှာမိတ်ဆက်နေပြီ เยฮูကိုပဲဖိတ်တဲ့မှာမဟုတ်မြန်မာလူမျိုးတွေမြန်မာနိုင်ငံရဲ့ transition ကာလကြီးမြန်မာနိုင်ငံရဲ့အကူပြောင်းကာလကြီးမှာဖခင်ကเยฮูလိုမျိုးရှင်ဘုရင်ကိုပဲဖိတ်တဲ့မှာမဟုတ်ဖခင်ကဝိညာဉ်ရေးရာအတွက် prophet ဆုဂျေဆုတွေကိုလည်းဖိတ်တဲ့ပုံအစီအစဉ်ရှိတယ်ဒါကြောင့်တင်တဲ့ကျွန်တော်ဟာအဲ့တည်းမှာပေါဝင်ဖို့လိုအပ်တယ်တင်တဲ့ကျွန်တော်ဟာ now era တွေမြန်မာနိုင်ငံရဲ့ now generation မြန်မာနိုင်ငံရဲ့ now era တွေ season တစ်ခုရဲ့ဝိညာဉ်ရေးရာရဲ့ပုံစံဟာတင်အခုပြောင်းလဲနေစဆိုင် တင်ကိုတိုင်းကပြောင်းလဲဖို့ဆန္ဒမရှိဘူး။တင်ကိုတိုင်းကပုံတရံပြောင်းဖို့ဆန္ဒမရှိဘူး။တင်ကိုတိုင်းကအတိတ်သောစပြည့်ရည်အတွက်စပြည့်ရည်ဘူးအဟောင်းကိုလဲဖို့အတွက်ဆန္ဒမရှိဘူး။ကျွန်တော်တို့အရင်လုံးကဒီလိုပုံစံကျွန်တော်တို့အရင်ကဆိုအဲ့ဒီအရင်ကလာမပြောနဲ့။ဖျက်ပုံစံအတိတ်နဲ့အလုပ်လုပ်ချင်လား။အဲ့ဒီအတိတ်ကိုစာငတ်တဲ့ဆန္ဒရှိရမယ်။အဲ့ဒီအတိတ်ကိုလို့ခြင်းတဲ့ဆန္ဒရှိရမယ်။အဲ့ဒီအတိတ်ကိုမညင်းပဲနဲ့တောင်းတမျောလင့်တော့သူဖြစ်ရမယ်။ Desperate ဖြစ်ရမယ်။ Hallelujah ။ Hallelujah ။ Hallelujah desperate ဖြစ e. ်ရမယ် you သွားငတ်ရရမယ်အေးဆေးပါပဲအမှုတော်ဆောင်လည်းအေးဆေးပါပဲကဲဒီညတိောက်မှသူအပြစ်မရလည်းအေးဆေးပါပဲဘယ်သူမှမပြောင်းလဲလည်းအေးဆေးပါပဲမအေးဆေးဘူး hallelujah hallelujah ယေရှုရဲ့တတ်တွေဖြစ်ရမယ်ကျွန်တော်တို့အေးဆေးလို့မရဘူးဒီကာလာခရစ်တော်ပြောင်းကြွားမယ်ကာလာဒီကာလာဟာ harvester angel လာတဲ့ကာလာဒီကာလာဟာ angel ပြောင်းသွားပြီ အင်ဂျက်ချိန်သွင်းပြီမခေါ်ရပါရှိကရပါဆိုင်ယကရပါဟန်ဒရပါပြရှင်သူရဲ့အတိတ်တော့စပြည့်ရောက်လာရင်ဂရင်းမော်မှာပဲဝိညာဉ်တော်နဲ့မပြေဝအတိတ်တော့စပြည့်ရောက်လာရင်လက်လမ်းပေါ်ရောက်ပါမယ်ပေတရုကအတိတ်တော့စပြည့်ရောက်လာတဲ့ချိန်မှာဟိုခိရပါဟန်ဒရပါခေါ်ရပါချက်ချူရရတယ်ဖိအားเจ้าကအတိတ်တော့စပြည့်ရရတယ်အော်ရပါကရှိကရပါပါရပါကစံရပါပါပြအဲ့နေရာနေမပြီးတော့အေးဝင်ကလေးတယောက်မှမပြောပျောက်ဆုံးဝိညာဉ်တွေလည်းမချစ်ဘူး ပြုတ်ဆုံးဝိညာဉ်တွေကိုလဲတခါမှာပြောင်းလဲပို့တော့ဆန္ဒမရှိဘူးတရားသွားဟောရေးသွားမရှိဘူးဒါမဲ့ပေတရုတို့အဖွဲကြီးဝိညာဉ်တော်နဲ့ပြည့်ွားတဲ့အခါပေတရုကပြည့်ွားတာတော့တဝက်ပဲရှိသေးတယ်ဝိညာဉ်တော်နဲ့ပြည့်ွားနေတာတော့မှလမ်းတဝက်ပဲရှိသေးတယ်ဟာဟီကာရပါဆန္ဒရပါကိုရပါဒါမဲ့သူကနားလဲကြားတည်တယ်ဟိုဘက်ကအပြစ်ပြောနေဟိုဘက်ကဟာအမှန်သပြည့်ရေးနဲ့မူးလေဆိုပေတရုကနားဟာလဲစွန့်တယ်ဟာဘာဘာပြောတာလဲဘာသူပြောတာလဲငါတို့အခုမှနည်းနည်းတชัดတင်းပဲရှိသေးတယ်မင်းတို့ထင်တိုင်းငါတို့ကချိုးတော့သပြည့်ရေးနဲ့ပြည့်ွားနေကြတာမဟုတ်ဘူး profa yolah hobu diga nang kala lu myo daga lo paw do nga i win nyin nga taw law mae tin loe ta tami lo thi profa nyan ne ha auk ka thu ri ha petru chu chan sa ri mwa la bi la petru lo mya ta nga the so bi lo chan sa mya au the ne a long ana ma shin byaw la min lo ma ho lo byaw la petru chu yut thai lai da chan sa a chee yi be a la daw ma ana ghet di chan au yut da ga baw u chan yot yin taw thee de sa u nai phya the yin di kaung yin ne myei ji ko phan sin daw mu de chou daw ait chan bai ko ma twi ပရောဖက်ရောလာရဲ့ကျမ်း page ကိုပေတုကဆွဲထက်တယ်အဲ့ဒီအချိန်ကြမှာကျဲန်စာစာမျက်နှာဟေဘရောဟန်စာမျက်နှာဘရောအဲ့ဒီအချိန်ကြမှာလန်နေတာမဟုတ်ဘူးဟာလေလူးယာဝိညာဉ်တော် ਨੇ ပြေးသွားတယ်ပေတုအေးဝင်းဂီတရခေါ်လာတယ်လူတွေများဆိုတာလူတွေများဆိုတာ၃တောင်တရက်သေးကဲဒင်းကြီးရအသစ်သောစပြည့်ရေအောက်မှာပါရှိတယ်ဟာဗတ်စ်မဟာရိတ်သိမ်းခြင်း၄ရှိတယ်အဲကြောင့်ဒီနေ့ဖခင်ကစပြည့်အသစ်ကိုသင်တို့မြည်ဆန်းခိုင်းတယ် အဲဒီသပိအတေကိုတင်းတို့ပေါ်မှာပြေးပြေးဝါစီမမီးနဲ့တချို့တွေကမြီးပြီးပြန်သွားရမမီးနဲ့ပြေးဝါတဲ့အတိအဲ့တော့တောင်းတရဟာလေလူးယာအဲဒီဟာနဲ့ပြေးဝါလာရင်တေဟာအဲဝင်ဂလီတရားဟောမှုအတွက်တောက်လောင်လာမယ်တက်ွွားလာမယ်တေတို့သပိနဲ့ပြေးဝါဝါချမ်းစာတွေသူများနဲ့ငင်းဖို့အတွက်အငင်းထူလာမှာမဟုတ်ဘူးအဲဝင်ဂလီတရားဟောကြတာပါပျောက်ဆုံးဝိညာဉ်တွေကဲတင်ငင်းရဖို့အတွက်ဆာငတ်လာမှာလူတွေရဲ့ဝိညာဉ်ကိုချစ်လာ လူတွေကိုတန်ဖိုးထားလာတော့ hallelujah hallelujah ဒါကြောင့်တမန်တော်ဝိတုအခန်းကြီး7မှာခိုင်းငင်ငားဗောဗျာတော့ငားကိုအရင်ဖတ်ရအောင်ဖိလိပုဒီလဲရှမာရိမျိုးတို့သွားຢູ່ခရစ်တော်ရေအကြောင်းဟောလိဖိလိပုမဟုတ်လဲဆိုတော့ရှမာရိကိုသွားပြီးအင်းဝင်ကြီးဟောပြီးအစ်သက်တော်စပြည့်ကြီးရာအတင်းတော်ရောက်လာတဲ့နောက်ပိုင်းဖိလိပုလဲသာသနာသွားပြည့်တယ်အင်းဝင်ကြီးဟောတယ်လူအစုဝေးတော့ဒီဖိလိပုပြုတော့နမိတ်လက္ခဏာကိုမြင်တော့ခါ သူဤစကားကိုတညီတညွတ်တည်းနားထောင်ကြဤအငဲခုနှစ်ကိုဖတ်ရအောင်အကြောင်းမူကနတ်ဆိုးဆွဲသောသူများတို့ဤအထဲမှာနတ်ဆိုးတို့သည်ပြင်းစွာသောအတန်နဲ့အိုဟယ်လီယာထွက်သွားကြဤကိုမလောက်နိုင်သောသူတို့သည်ခြေမစွမ်းသောသူများတို့သည်လည်းပဂတိအဖြစ်ကိုပြန်ရောက်သွားကြတယ်ထုံမြို့သူမြို့သားတို့သည်အလုံးဝမ်းမြောက်ခြင်းရှိကြတယ်ဟာလေလုယာရှမာရိမြို့ဤကယ်တင်ခြင်းရပြောင်းလဲပြအငဲဘလောက်မှလဲဆိုရင်အခိုင်ငဲ အကအခါငယ်ကျွန်တော်တို့ဘလော့ကိုကြည်မလဲဆိုရင်အခန်းငယ်7ကိုကြည်ရအောင်ဖိလပ္ပုဒီဘုရားသခင်ဤနိုင်ငံတော်နှင့်၎င်းယေရှုခရစ်ဤနာမတော်နှင့်၎င်းဆက်ဆိုင်သောအေဝံဂေလိတရားကိုဟောပြော၍ထိုသူတို့သည်ယုံကြည်သောအခါယောက်ျားမိန်းမတို့သည်ဗတ္တိဇံကိုခံကြ යි လူတွေပြောင်းလဲလို့ဤဗတ္တိဇံအောင်ခံပြီလူတွေပြောင်းလဲကုန်ပြီဒါပေမဲ့ဘာဖြစ်တော့လဲဆိုတော့အားလုံးကိုပြောကြရအောင် Harvester Angel Amen eu eng geli tia yait thing pwe atwa tu wa lo eng geli hall lo mya au kaung kin taman da mae tu wa ba lo le so aei maha yait thing pwe atwa yait thing mae ta zin ne tu wa sin lar de kaung kin taman phit de aku a nge 26 go chi ya ba phit do le so a khan nge 26 ma ta phan thaura phya yi kaung kin taman di bu du lar lar le kaung kin taman lar lar aei kaung kin taman ga philipu a tin tha ywe aei kaung kin taman ba lo mae kaung kin taman di la အခြေရင်တို့ထိုင်တာဝါဒနာပါတဲ့သူကိုထခိုင်းတော့မယ်။စပြိအဟောင်းနဲ့ဉင်းဝိပွေပြင်းစရာကောင်းတဲ့ဝိဉဉရေးရာရဲ့ဥဆောင်မှုတော်၎င်းဒါမှမဟုတ်လည်းဉင်းဝိစရာကောင်းတဲ့ခရိယံအတ္တတာထဲမှာထိုင်နေတဲ့သူကိုဘာလို့တော့မလဲ။တင်ထားရွေးဆိုပြီးတော့ तू လာတော့မယ်။ယေရုရှလင်မြို့မှာဂါဇာမြို့တော်ရာတောလန်တွင်တောင်မျက်နာသို့သွားလိုဟုဆိုသည့်အတိုင်း ဖီလာပူဒီထားရွတ်သွားလိမ့်ဘာသွားလို့ခိုင်းတာလဲထိုခအေတယောပီပြည်ကိုအစိုးရသောမိပရကန်တဲ့ဌာန၌ဖုံးကြီးသောအမတ်ဖြစ်၍ဘန္နာတော်ရှိသမျှကိုအုပ်ဆိုးရသောအေတယောပီပြည်သားတယောက်ဒီအေတယောပီဆိုတာအီတီယိုပီးယားကိုပြောတာအီတီယိုပီးယန်ကပလီပေါ့လူမဲကြီးအဲဒီလူမဲကဘာလုပ်လဲဆိုတော့ကိုးကွယ်ခြင်းအဲ့လိုငါယေရုရှလင်တို့သွားရတာဟာယေရုရှလင်ထိသူရောက်လာတာကိုးကွယ် ဒါမဲ့အေးဝန်ကလေးတော့မကြဘူးဒါမဲ့ထာဝရဖျားဟိုသူတိအဲ့ဒီကမှာအငွေ28ကိုကြီးရပြန်စင်တွင်အခုကိုယ်ွယ်ပြီးပြန်တော့မယ်ဒါမဲ့ကောင်းငင်တမန်အလို့မပေးဘူးအဲ့ဒီကပ်ပလီကိုအလို့မပေးဘူးအဲ့ဒီလူမဲကိုပြန်ခွေမပေးဘူးဘာလို့တော့လဲဆိုတော့အငွေ28မှာပြန်စင်တွင်မိမိယထားဘုံ၌ထိုင်လေးပရော့ဖက်ဟေရှာယကျမ်းစာကိုဖတ် ਲਈ ဝိညာဉ်တော်ကတဲ့ထိုယထားသို့ချင်းကပ်၍မိွယ်လောဟုဖိလိပ္ပုအားဗျာဒိတ်တော်ပေးတော်မူသည်ဖြစ် ဖိလပုဒီယထားသူပြေး၍ပရိုဖက်ဟေရှာယဤကျမ်းစာကိုဖတ်ပြီးကိုကြားရင်ဖတ်တော်ရာကိုနားလဲပါသလားဟုမေးမြန်း၏ထိုအမတ်ကလည်းတွွန်တင်ပဲပြင်တော်သူမှရှိနေအဘယ်သူနားလဲပါမည်နည်းဟုဆိုပြီးမှမိမိနဲ့အတူဖိလပုတက်၍ထိုင်နေပါမည်အကြောင်းတောင်းပန်၏အဲ့မှာအိဖိလပုတရားဟောလိုက်တာအဲ့ဒီအဲ့တယောက်ပြီးအမတ်ကြီးကဲဒီညင်းလက်ခံသွားတယ်ကဲဒီညင်းလက်ခံုံလည်းမကောက်တခါတည်းယထားပါရက်ပြီးတော့ရည်နေချင်းခံသွားတယ်ဟာလေလူးယာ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 ဒီနေ့ဘုရားရှင်ကတင့်တက်တာမှာ harvestar engine ကိ <sa> <wildlife> so perquè, ုဒီနေ့စင <sa> <regeneration> so ်လိ well ု ms, ့ပဲအဲ့ဒီကောင်းကင်တမန်တင်တော့ကိုအ widetilde တော်စပြည့်ရေဘူးကိုတင်လို့ရှေယူလာပေးမြေတည်ဒီနေ့တန်ရှင်းသောဝိညာဉ်တော်နဲ့ပြေးသွားပြီဒါပေမဲ့အဲ့ဒီအဲ့ဒီကောင်းကင်တမန်ကဒီနေ့တင့်ကိုဒီတိုင်းထိုင်နေဖို့အတွက်စပြည့်ရေပေးမှာမဟုတ်ဘူးအဲ့ဒီကောင်းကင်တမန်ကတင့်ကိုအေဝင်ဂိရိတရားခေါ်ဖို့အတွက်အဲ့ဒီစပြည့်ရေကိုယူလာပေးတာသူဟာဒီနောက်ဆုံးသောကာလရဲ့ရိတ်သိမ်းခြင်းအေဝင်ဂိရိခေါ်ခြင်းမှာစိတ်အားထက်သန်ခြင်းဒါကြောင့်ကျွန်တော်တင့်ကိုပြောပြီးအ widetilde တော်စပြည့်ရေမှာ ကဆုံးတယောက်ဆေးရတဘာဘာကပဲစင်ပေါ်မှာဟောရခင်မဟုတ်တော့ဆေးရတဘာဘာကပဲစင်ပေါ်မှာအနာငိင်းနဲ့ခင်မှုတော့တင်စားတောက်ဆိုင်မှာအုပ်သွားဆိုင်နဲ့အနာငိင်းနိုင်တယ်တင်ရောက်တဲ့နေရာတိုင်းမှာအနာငိင်းနိုင်တယ် Smith Weggewo ကကုံစုံဆိုင်မှာလူလူတွေကိုတွားပြီးမိတယ်ဟေးကယ်တင်ရှင်ရပြီလားဆိုအားလုံးကငိုပြီးကယ်တင်ရှင်ဆက်ကတ်သွားတယ် hallelujah တင်ဟာဒီနေ့711တွားရင်လေကယ်တင်ရှင်ဟောရမယ်ခင်ဖြစ်လာမယ်တင်ဟာဒီနေ့ဘာဆိုင်တွေတွားလဲတချို့နိုင်ငံတိုင်းတနိုင်ငံနဲ့တနိုင်ငံမတူဘူး စာရင်အမျိုးမျိုးရှိလိမ့်မယ်။ဒီနေ့တင်ရောက်တဲ့နေရာအားလုံးလမ်းပေါ်မှာဖိလပုကတရားဟောပွဲမှာဟောတာမဟုတ်ဘူးဒီအီသီယိုးပီးအမတ်ကိုယထာပေါ်မှာဟောတာဟာလေလုယ။ဟာလေလုယ။ဒီနေ့မူဗ်မန့်ညပြောင်းလာတော့မယ်။မူဗ်မန့်ညပြောင်းလာတော့မယ်။နောက်ဆိုရင်ယထာတစည်းပေါ်မှာလူတွေကတယောက်တည်းမတ်တက်ရက်တယ်ဆိုတာမရှိတော့ဘူး။အဲ့တယောက်တည်းရက်တမရလူတိုင်းကိုဧဝံဂေလိဟောမဲ့သူတွေပေါ်လာလိမ့်မယ်။အာမင်။အာမင်။အာမင်။ကျွန်တော်မလေးရှားနိုင်ငံကဒေါက်တာဒန်နီယယ်ဟိုးကကျွန်တော်ကြီးရဲ့ ดู एमसी เนี่ยที่อิงลิชแกฟาวเดอร์พาสเตอร์ก็ तू เลยยซี้ तू ก้าซี้บะด้อมอ่ะ तू หา तू ษณีเนี่ยแหละไม่ถ่ายอูเด้ตะช้าหลุนเนี่ยไปถ่ายเนะคုံเวยเนี่ย तू ญาเนี่ยไปถ่ายเนะบ่รู้ซอโกหลุนเนี่ยกูอ่ะตะนี่ลงตุยอ่ะเด้ไอ้มาแล้วตุยอ่ะในด้นตุยอ่ะ तू อ่ะไม่ยอมจีดูโกเอวินกรีฮ้อเจนแหละจ่อง तू อ่ะ तू ญาเนี่ยไปถ่ายเนะจนเราจะ तू ญาเนี่ยจ่ายใส่เนี่ยเอลูไม่เข้าปู အေးအသက်တော်သပြည့်ရောက်လာတဲ့ခါမှာတင်ရဲစိတ်နှလုံးသားပြီးောင်းနေလာမယ်။တင်ဘာစီစီတက္ကစီစီးနေတဲ့အေးဝင်ဂီခေါ်ချင်လာမယ်။ဟာလေလုယာ။တစ်ခါတစ်ခါကျရင်ကိုယ်ကားနဲ့ကိုယ်စီးပြီးမှဟုတ်တက္ကစီစီးပြီးသွားရင်လည်းဆိုတော့အေးဝင်ဂီခေါ်ချင်လို့အာမင်။လူတွေကိုချက်လာမယ်။ပြောက်ဆုံးွင့်ရဒီကာလမှာလေတန်ဖိုးရှိဆုံးကဝိညာဉ်ပဲ။ခရစ်တော်ပြန်ကြွတော့မယ်။ယေရှုကဒီနေ့ဒီကောင်းကင်တမန်ကိုအလကားလွတ်တာမဟုတ်ဘူး။ ဝိညာဉ်လေးအရေးကြီးတယ်ရိတ်စရာစဘာတွေမဲ့နေပြီလှုပ်ဆောင်တော်သူတွေကိုစေလွတ်မဲ့အကြောင်းစဘာရှင်ထန်ဆူတောင်းပါဆိုတဲ့အဲကောင်ကင်တမဒီနေ့ရောက်လာတာဟာလေလုယာသင်တို့ဒီနေ့မဟာရိတ်သိမ့်ဘွဲအတွက်ကြိုးစိုးနေတယ်မဟာရိတ်သိမ့်ဘွဲအတွက်ပူပေါင်းပါဝင်ဖို့အတွက်အားလုံးလှုပ်နှိုးနေတယ်ဖိလပ်ပူကိုကောင်းကင်တမလှုပ်နှိုးသလိုသင်တို့လှုပ်နှိုးတော့မယ်တစ်ခါတစ်ခါမှဟဲ့ငါတို့နိုင်ငံနိုးထပါပြီကွာကျင်နေသွားတဲ့သူတွေရှိတယ်ဘုရားသခင်ကမဟုတ်ဘူးမီလီယံမီလီယံဘီလီယံနဲ့ချီတဲ့သူတွေကဲနေမရသေးဘူးအဲ့ဒီသူတွေအတွက်သင်တို့ဘုရားသခင်လှုပ်လှုပ်ဆောင်နေတယ်တမန်တော်ဝိဓုအခန်းကြီး10ဆယ် ဒါနောက်ဆုံးကျွန်တော်တို့ဖတ်တဲ့ကျမ်း page ဖြစ်ပါတယ်။ hallelujah ဒီချိုးဉာဏ်မထူးနိုင်ဘူးဘာလို့လဲဆိုတော့နောက်ဆုံးကျမ်း page ဖြစ်လို့ဆိုတော့ဒီချိုးဉာဏ်ခန်းစားဒါပေမဲ့ sorry ပါเนาะကျွန်တော်ဒီမှာเนาะဒီဟာကိုနောက်ဆုံးအနေနဲ့ဖတ်ပါပါအဲတမန်တော်ဝိဒုအခန်းကြီး10အခန်းငယ်10မှာအခိုင်းငယ်10ကိုအားလုံးအတူတူဖတ်ရအောင် K3 မြို့၌အီတလီတက်ဟုခေါ်တော်သောတက်တွင်လူတရားကိုအုပ်ချုပ်တော်တက်မူကော်နေလီအမည်တွင်သောသူတစ်ယောက်ရှိ အားလုံးကြကြအောင်ကော်နီလီလူတရာအောက်ကျတမူးပါလေဆိုတော့ကော်နီလီအဲဒီကော်နီလီကအီတလီနိုင်ငံသားဒါပေမဲ့အစ္စရေးမှာတာဝန်ကြတယ် K3 မြို့မှာတာဝန်ကြတယ်သူ့လက်အောက်မှာလူတရာရှိတယ်သူကတတ်မှုအငငယ်နဲ့မထိုးသူဒီမိမိအိမ်တွင်ရှိသည်မရတော့တို့ ਨੇ တကွဖျားဝွင့်နိုင်မွေလျော်၍ဘုရားသခင်ကိုကြောက်ရွံ့ခြင်းရှိသည်ဖြစ်လူများစွာတို့အာ ဆုံးကျင်းကျန်ကိုပြု၍ဖရားသခင်ကိုအစင်အ subset တော်လေးရှိဒီလူဒီဣသရေလမှာတော်ဝင်ထမ်းဆောင်သောဣသရေလဒီကိုကိုွေတဲ့ယ ाह ဝေဖရားကိုတူတိထာဝရဖရားကိုတူတိဒါပေမဲ့လောကကားတိုင်းမှာအသွေးသွန်းတဲ့ယေရှုခရစ်တော်ကိုတူမသိတော့ရဲ့အပြစ်တွေကိုစေးကြောကယ်လွတ်ခဲ့တဲ့ယေရှုကိုတူမသိ အမေတူဟာဖျားလို့တီးတယ်မျိုးစစ်ကျဲတယ်ဆုတောင်းတယ်အိမ်မှာမိသားစုနဲ့ဖျားအမဲရှိခိုးတယ်အငွေသုံးနေရောက်တော့တနေ့တ၌ကောင်းနေ့သုံးချက်ဒီအချင်းတွေဒါတို့ရဲ့ပတ္ထနာပြုတဲ့အချင်းနေ့သုံးချက်ဒီအချင်းတွေဖျားသခင်ဤကောင်းကင်တမန်ဒီမှလာပြီကောင်းကင်တမန်ဒီကောင်းကင်တမန်ဘာအပ်ွက်လာလားလဲငွေကြီးကြီးနမိတ်လက္ခဏာအတွက်လာအနာရောဂါညှင်းဖို့လာမဟုတ်ဘူးဘာအပ်တော့ဒီကောင်းကင်တမန်လမ်းပြဖို့လာလမ်းပြဖို့လဲလာတာမဟုတ်ဘူးတရားစီရင်ဖို့လာတရားစီရင်ဖို့လဲမဟုတ်ဘူး तू ဘာအပ်ွက်လာလဲဆိုတော့ ကိုနေလီဟူခေါ်လေးရဲ့ရောက်လာ diği ကိုထိုးထူးတီထင်ရှားတော့ བྱাড় စ်ຢູ່ပိုင်းအောင်အပြည့်မြင်ရ යි ။အငယ်လေးမှာကောင်းခင်တမန်ကိုစိစိကြည့်ရင်ထိတ်လန့်ခြင်းရှိပြီဖြစ်ပြီ။သူရုတ်တရက်လန့်သွားတယ်။ကျွန်တော်ကဘဝမှာ angelic manifestation တွေရောက်လာတဲ့အခါမှာဘော့ခ်နဲ့ကျွန်တော်လည်း shock ဖြစ်ဘူးလေ။ hallelujah ။ဒီမှာဘာဖြစ်လဲဆိုလို့ချင်းကောင်းခင်တမန်ကိုသူစိစိကြည့်တဲ့အခါမှာထိတ်လန့်ခြင်းရှိပြီဖြစ်ပြီ။တခင်းနဲ့သူလန့်မေးတယ်။အဘဲအခင်းရှိတဲ့နီးဟုမေးတော်။ ဘယ်အခင်းရှိတဲ့နီးနော်အဘယ်အခင်းဆိုတဲ့အခါမှာកော်စောခင်းရတာကိုပြောတာမဟုတ်ဘူးเนาะကျွန်တော်တို့အဘယ်အခင်းရှိတဲ့နီးဟူမေးတော့កောင်းကင်တမန်ကတင်ပြွသောဆူတောင်းပဋိညာနဲ့စွန့်ကျေပေကံချင်းတို့ဒီလေဘုရားသခင်အရှိမအောက်မေ့เสียရဖို့တတ်တယ်မင်းရဲ့ပေကံချင်းမင်းဆူတောင်းချင်းဟာဘုရားသခင်အရှိမအောက်မေ့เสียအနေနဲ့ရောက်လာတယ်အဲကြောင့်ဘုရားသခင်ရှင်ကိုလည်းအောက်မေ့เสียတွေရောက်သွားဖို့လိုတယ်တခါတခါကောင်းကင်တမန်ကြီးပဲလာစေခြင်းလို့မရ ကောင်းကြီးတပန်အလကားမလာဘူးလူတိုင်းရှိလဲမလာဘူးအောင်းမိစီရတက်သွားတဲ့လူတွေရှိအဲ့ခါမှာဘာဖြစ်တော့လဲဆိုရင်အခန်းငယ်9မှာထိုကြောင့်ယခုယုတ်ပေမြို့ကိုလူကိုဆီလွတ်၍ပေတရုအမည်အစ်သက်ကိုရတော့ရှီမုံကိုခေါ်ပင့်လောဘာလို့ခိုင်းလဲရှီမုံပေတရုကိုအိမ်မှာခေါ်တဲ့ဘာအတွက်လဲအေဝင်ဂိရီတရားကြားဖို့တန်ရှင်းသောဝိညာဉ်တော်ရဲ့အစ်သက်တော်စပြည့်ကိုရရှိဖို့ ဝိည anyway, ာဉ်တော်တောင်းလုံးချင်းကိုခံရဖို့ကေတင်ချင်းရဖို့ယေရှုအသွေးအပြည့်သူတို့ရဲ့အပြစ်တွေကိုဆေးကြောဖို့ကောင်းငေတမန်ဟောလို့မရအောင်ဒါကြောင့်ကောင်းငေတမန်ဧဝံဂေလိစ်လို့လို့မရအောင်လို့လို့ရရင်အရင်တည်းကကျွန်တော်တို့တရားမှမရွေးကောက်တော့ဘူးကျွန်တော်တို့ရွေးကောက်ဖို့နေတာပြောင်းလဲရတာတော့တော်တော်ခက်တယ်အဲ့တော့ကောင်းငေတမန်တွေပဲတုံးလိုက်တော့မှာမဲကောင်းငေတမန်တွေကိုဖျားတုံးလို့မရဘာဖြစ်လို့လဲဆိုတော့ယေရှုအသွေးတော်ကိုတုံးဘူးတာကျွန်တော်တို့ပဲတုံးမှုတယ်ကောင်းငေတမန်တွေမတုံးဘူးကျွန်တော်တို့ကအပြစ်သားတွေအဲ့အပြစ်သားတွေကယေရှုအသွေးကြောင့်ဖြောက်မှတ်တဲ့အတွက်ကျွန်တော်တို့မှတတ်တယ်ရှိတယ် Hallelujah ကျွန်တော်တို့ဟာအပြည့်လွတ်ချင်းယေရှုကိုခံစားထားတဲ့သူတွေဖြစ်တယ်။ကျွန်တော်တို့ကအဲ့ဒီအဲ့ဒီအကြောင်းကြွန်ကြားလို့ရအဲ့ဒီအကြောင်းတတ်တွေခံလို့ရအဲ့ဒီအကြောင်းဟောပြောလို့ရ။အမေကောင်းကင်တမန်က qualify မဖြစ်ဘူး။သင်ဟာ qualify ဖြစ်တယ်။သင်ဟာအမြင့်ဆုံးကောင်းကင်တမန်တွေထက် qualify ဖြစ်တဲ့သူပဲ။ဘာလို့လဲဆိုတော့ယေရှုအသွေးတော်နဲ့စင်ကြယ်ဖြောက်မှတ်ထားတဲ့သူတွေဖြစ်တယ်။အဲ့အဲ့ခါမှာဘာပြောလဲဆိုတော့ပေတရုကိုအိမ်မှာဖိတ်ပါတဲ့။ဘာကြောင့်ပေတရုကိုအိမ်မှာဖိတ်လဲဆိုရင်ဒါကောင်းကင်တမန်ကမဟာရိတ်သိမ်းပွဲအတွက် လာလောက်ပြီလေဆိုတော့ Harvester Angel ကမဟာရိတ်သိမ်းပွဲအတွက်လာပြီးတော့သူอ่ะ Arrangement တွေလာလုပ်နေ。ဒီနေ့မှာကျွန်တော်ဒီကောင်းကျင်ဒီပန်အကြောင်းကြီးညာပြီးတဲ့နောက်မှာကဲတင်ခြင်းရဖို့ခတ်တဲ့သူတွေမရသေးတဲ့သူတွေပြောင်းလဲတဲ့နှမိလက္ခဏာတွေများဆိုတော့မြင်ရလိုက်မြင်တယ်。သူတို့ပြောင်းလဲပို့တော့ဖရာတခင်ကလုံးဝအကွက်ကြကြစီစဉ်ပေးလိုက်မြင်တယ်。ပေတရုကိုဟိုဘက်မှာယူပါယုံပေးတယ်လူလာခေါ်လိုက်မြင်လာခေါ်ယုံလိုက်ွားတယ်ဟာ ฮาเลลูยาดีแบบก็เลยตวาะขอเลยอ่อตวาะขอเนี่ยลาขอเลยโดยะหาหนครพญาแมซีเซนไลด์ดินี่ลูซีเซนยะเดขัดไอ้หยาดิอายาชิตะนารุเอวงกิลิตยาฮอวเวดิหลุดพูเดลูดิซีเซนยะขัดตาดิอายาชิชิดาบิ่มแมติ้นเยเอวงกิลิหลุชินเนหาลွယ်ลาเลยลูดิยะเกรดินญินละกันญินโลลาขอดาดิผิดลาเลยตะน่าวเกรดินญินละกันญินโลมะยงจีดูเมียโซวาสาปบิสูตองคันดาอายาชิชิ မယုံကြည်သူစစ်စစ်တရားညတကောင်တွေဖုံးကောတယ်ညတွေဖုံးကောတယ်ဘာလို့လို့လဲဆိုဆရာပြောတဲ့ယေရှုကိုကဲတင်ရှင်ဖြစ်လက်ခံကြလို့အဲ့ဒါမျိုးတွေยีလို့တော့မရဘူးအများကြီးပဲဟာလေလုယား Hallelujah Harvestar angel ရောက်လာရင်သင်တို့ကမှကဲတဲ့ချင်းခေါ်ပိတ်လက်ကန်ချင်းလို့လူတွေကတောင်းဆုလာတဲ့နေ့ရက်တွေရောက်လာပြီယေရှုနာမ၌ကြင်ညာတယ် Hallelujah Korraba Saltarabaya i Korraba Yashalama Korraba Santarabaya လူတွေများစွာပြောင်းလဲတော့မယ်မြန်မာနိုင်ငံသားတွေများစွာပြောင်းလဲတော့မယ် Ho Rabbah Ka Shikarabasan Tarabaya Hallelujah Hallelujah အဲ့ခါမှဘာဖြစ်လဲဆိုရင်နောက်ဆုံးကြမ်းပိုက်လို့ကျွန်တော်ပြောပြီနော်ဒါပေမဲ့ဒီအခန်းအခန်းကြီးကိုပြောတာအခန်းငယ်မပေါ့အခန်းငယ်ကတော့နည်းနည်းဖတ်အောင် အမေအခန်းငယ်54ဟ <qu> ာလေလုယားဟာလေလုယားဟာလေလုယားဟိကာရဘဟန္ဒရဘကောရဘစန်တရဘကီရဘဟန္ဒရှရဘန္ဒရဘူရန်ဒရဘကတ်စန်တရဘယာအငယ်54မှာထိုးစကားကိုမွတ်ဆိုစဉ်ပေတရုဧဝင်ဂေလိဟောပြီအဲ့ဒီပေတရုဧဝင်ဂေလိဟောတဲ့အချိန်မှာထိုးစကားကိုမွတ်ဆိုစဉ်မှာဘာဖြစ်တော့လဲဆိုတော့နှောက်ကပတ်တရားတော်ကိုကြားနာတော့သူအပောင်းလို့အပေါ်တို့ တန်ရှင်းသောဝိညာဉ်တော်တက်ရောက်တော်မူ၏ပေတရုအဖို့မစိမ့်တော့နားထောင်နေတဲ့သူအဖို့ဆင်းလာတာ။ဘာဖြစ်လဲဆိုတော့တပားအမျိုးသားတို့ပေါ်သူတန်ရှင်းသောဝိညာဉ်တော်ဤယေຊုကိုတွန်းလောင်းတော့ကြောင်းအကြီးပြားလှီးချင်းကိုခံတော့သူဒီဟုတော်ပေတရု ਨੇ ပါသည်မရတော့တပဲ့တော်တို့ဒီမိန်မတွေ့ဝေခြင်းရှိကြ၏တို့ဘာဖြစ်နေလဲ အရင်တော့ကပေတရုကသူများတွေအံ့ဩတော့တရားထဟောတာခုကကသူပါအံ့ဩနေရပေတရုကပါလဲဆိုတော့အံ့ဩနေပြီဒိဗေကပါလဲစပြည့်ရပြောင်းသွားတာအစ်တူလည်းမတော့ဘူးအဲ့စပြည့်ဟာဟာဘလို့ကြီးတော့ငါတော်ဟောလို့မပြီးသေးဘူးအာမင်တော့မထူရသေးဘူးအော်တာခေါ်တော့မခေါ်ရသေးဘူးဒီလူတွေကလည်းဇွတ်ကြီးပဲဘာဖြစ်ကုန်ပြီလဲငွေ66ကိုဖတ်ကြည့်ရအเจ้าမူကားရဘာဖြစ်တာလဲထိုးသူတို့ဒီအမျိုးမျိုးသောဘာသာစကားအဖြစ်ပြောရွေး ဖျားတခင်ကိုချီးမွမ်းကြဒီကိုကြားကြလေဣပေတရုရောပေတရုတပည့်လုံးအံ့ဩတယ်ဘာလို့လဲညူဝိုင်ရောက်လာစပည်အသစ်ဒီနေ့မှာတင့်ဖျားအံ့ဩစီပဲတင့်ရင်အဲဝင်ဂေလိလှုပ်ရှားမှုတိုင်းမှာစပည်အသစ်ကစီးစင်းတော့မယ်ဟာလေလုယစပည်ရင်အသစ်ကစီးစင်းတော့မယ်ယေရှုနာမနဲ့ကြီးညာတယ်တင့်အဲဝင်ဂေလိဟောတဲ့နေရာမှာအချို့တွေကအဲဝင်ဂေလိကိုတန်လက်ခံတော့မယ် တားပေါ်မှာလားကားပေါ်မှာလားလမ်းမှာလားတင်မိတ်ဆက်လိုက်တဲ့သူကိုဟေးယေရှုအသီးပြီးပြီလားယေရှုတင်ကိုချစ်တယ်ယေရှုကိုခေါ်ပြီးလက်ခံခြင်းသာချက်ချင်းပဲလူတွေပြောင်းလဲကြလိမ့်မယ်ဟာလေလုယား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 ကောရာဘရှိကာရာဘဟစန်တရာဘယာအငဲလေတဲ့နဲ့ခုနိမှာထိုးအခားတဲ့ဘာဖြစ်ပြီလဲထိုးအခားပေတရုကငါတို့ကဲ့သို့တန်신သောဝိညာဉ်တော်ကိုရသောဤသူတို့ကိုဘတ်တီစမ်မပေးစေခြင်းကအဘယ်သူဒီရေကိုမြစ်တာနိုင်တဲ့တိခု ဆိုလျက်တခင်ပြာကြီးနာမ၌ဗတ္တိဇံကိုခံစေမိအကြောင်းစည်ရင်လေဤထိုနောက်မှပေတရုသည်ကာလအတန်ကြာနေပါမိအကြောင်းကိုထိုသူတို့သည်တောင်းပန်ကြ၏ပေတရုအာမပြန်မနိုင်အောင်နဲ့ပေတရုကချက်ချင်းပြန်တော့မလို့ပေတရုကအဲ့နေရာမှာရေဗတ္တိဇံပေးလိုက်တယ်လူတွေကကြောင်နေတော့တယ်ဘုရားသခင်ဟာအ widetilde တော်စပြည့်ရင်းနဲ့မိတ်ဆက်တယ်ဒီနေ့မှဘယ်နှစ်ယောက်ကအဲ့အတွက်ဆင်တဲ့ရှိပြီလဲဘယ်နှစ်ယောက်ကအဲ့ဒီ movement တွေကိုသွားဖို့အတွက်ဆင်တဲ့ရှိပြီလဲယုံကြည်သူဒိုင်းကိုတုံးမဲ့နမိတ်လက်ခဏာ 雄鸡都干一天嘛，拼命日比夜，不对别的。 harvestar injere banyaok ka alou lou dot ma le hallelujah banyaok ka ehri angelic manifestation ko myin chin le ehri kaungkin taman a tin ne a tu jwa bi alou lou da ri myin chin le hallelujah hallelujah tin ko di ni khanan bi be kho be kaungkin taman ma hout daw bu khanan bi ko win tai me kaungkin taman me maut daw bu di kaungkin taman ga naw song daw kala ye kaungkin taman me yesu ye pyan jwa khan ni ma la de kaungkin taman ai kaungkin taman ga yait tain chin atwa da zin ko kain bi la da ai kaungkin taman ga lu do ye wit nyin ne pyao song wit nyin ne mya thaw kae tin nyin ye ဘုရား၊ तू ရောက်လာပြီ၊ तू ရောက်လာပြီကျွန်တော်ဖျားဖို့ပြတယ်၊ကျွန်တော်ဖျားကြင်ရဖျားပြတယ်။ हालेलुया हालेलुया इन द नेम ऑफ जीसस हालेलुया through အလုံးပေါ်မှာ harvester angel ဆီလွတ်တယ်။ယေရှုနာမလိုက်ဆီလွတ်တယ်။ယေရှုနာမလိုက်ဆီလွတ်တယ်။ In the name of Jesus ယေရှုနာမလိုက်ဆီလွတ်တယ်။ကော်ရဘရှိကာရာဘဆန်တာဘယာ။အဲဝင်းကြီးခေါ်ကြမှာဆီအထက်တန်လာကြတော့မယ်။လူမျိုးတိုင်းကိုချက်လာတော့မယ်။လူတိုင်းကိုချက်လာတော့မယ်။ပေါ်လူက harvester angel နဲ့သွားတဲ့အခါမှာ ပေါလူကအစ်သက်တော့စပြည့်ရင်နဲ့တော့ရဲခါမှာသူ့ကိုနှိုက်ဆက်ရိုက်နေတဲ့ထောင်မူးကိုတော့မအေးတက်သေးမဲ့ဆိုတော့မြ мян တဲ့လေမြ мян တဲ့လေတော့ तू မပြောဘူးကိုကိုကိုတက်သေးတော့မဲ့ထောင်မူးကြီးသူ့ကိုနှိုက်ဆက်ထားတဲ့ထောင်မူးကြီးကိုကတော့ထောင်မူးမပြောနဲ့ရိုးရိုးတော့မရဒီမှာအကူပါလေထောင်မူးကြီးတရောဆူလိုက်တာမဟုတ်ဘူး သူတို့ကိုထောက်လိုက်တာမဟုတ်ဘူးသူတို့ခြေောက်နဲ့ကန်တာမဟုတ်ဘူးသူတို့ကိုကြောကိုခနာကိုကိုအချက်40မှာတစ်ချက်ျှော့ပြီးတော့36ချက်အတကုံပြင်းလာတာအသားစားတွေကြွာကြတဲ့အထိနှိပ်ဆက်ထားတဲ့ထောင်မှုကြီးကိုပေါ်လူကမလုတ်ပါနဲ့သင်ယုံကြည်ရင်သင်နဲ့တမိဒာစုကေတင်ခြင်းရမယ်ဆိုပြီးတော့အေဝင်ဂီလိတရားမြစ်တာနဲ့ဟောပလိုက်တယ်တမိဒာစုလုံးကေတင်ခြင်းရသွားတယ်ယောမဆက်သားကြီးကေတင်ခြင်းရသွားတယ်ပေတရုနေ့ရက်တုန်းကလည်း သူတို့ညက်တုန်းကယောမစစ်သားတွေဆိုတာယောမတပ်မှုတွေဆိုတာအစ္စရေးနိုင်ငံကိုအုပ်ချုပ်နေတာသူတို့လိုချင်တာအစ္စရေးနိုင်ငံရဲ့လွတ်လပ်ရေးယောမစစ်သားတွေအုပ်ချုပ်နေတာဒါပေမဲ့ယေရှုကိုသူတို့ပြောခဲ့တယ်ကိုတော့ကျွန်တော်အစ္စရေးနိုင်ငံဘေဒော့ပြန်ရမှာလေတမန်တော်ဝိတ္ထုအခမ်းကြီးတက်ငွေ၆ချောင်းမှာဘေဒော့ပြန်ယေရှုကပြောတယ်အဲ့ဒါဒီလာပြီးတော့စိတ်မှဝင်စားတယ်ယေရှုကပြောတယ်ဝိညာဉ်တော်ဆင်းတဲ့ခါမင်းတို့ငါအ í တက်တွေဖြစ်ကြနေပြီပေတရုအခုအချိန်မှာယောမစစ်သားတွေလို့မင်းတို့မင်းတို့ဘေဒော့ငါတို့နိုင်ငံနေလိမ် မေရိုပေရွန်ကလုံးနိုင်ငံကိုထွက်မှာမဟုတ်ဘူးပေဒရုကအေဝင်ဂီရီတရားဟောတယ်ရေနစ်ချင်းမင်္ဂလာပေးတယ်တန်ရှင်းသောဝိညာဉ်တော်သွန်လောင်းတယ်ဒီနေ့သင်နဲ့ကျွန်တော်ဟာအေဝင်ဂီရီတရားပျောက်ဆုံးဝိညာဉ်တွေအတွက်ဒီနေ့မြေတားထားရမယ်နှလုံးသားဟာဝိညာဉ်တွေကိုချစ်တတ်တော့မယ်စိုးရင်စိုးလိုက်မယ်မိုက်ရင်မိုက်လိုက်မယ်ရိုင်းရင်ရိုင်းလိုက်မယ်ယောမဆစ်သားတွေလို့ယောမတက်မူးတွေလို့ယောမထောင်မူးတွေလို့ yai နဲ့ကြမ်းတမ်းတဲ့စစ်သူရဲတွေဖြစ်ရင်ဖြစ်လိုက်မယ် ဒါပေမဲ့ပေါ်လူတို့ပေတူးတို့ကဒီလူတွေကိုချက်ပြီးအေဝန်ကတိပြောပြီးတော့မိသားစုလိုက်ပြောင်းလဲခဲ့တာတွေကိုတွေးကြရတယ်။သူတို့ချက်နိုင်လို့လေဖေဟာသူတို့အဲ့လိုသုံးတာပါ။သင်ရောဒီနေ့မှာလူဒန်းစားအမျိုးမျိုးလူအတီတီလူမျိုးအတီတီဘာသာစကားအမျိုးမျိုးပြောတဲ့သူအတီတီကိုသင်တင်နေချက်နိုင်တော့မေ အသသ်သ်သရက်ရသ်ခတာ်ကသ်သလတ်လတာလလာလပပစခ်ခခ်ခ်သက်လာကောပှိခပမတာပာ်အမတာပာကပာမန်တ်ခ်လခပတပကာ်ာပာလာ်လုာပာရင််ကက်ခေ်တ်သ်။ ကတော့ကျေးဇူးတင်တယ်ရာမခါတာရပါစန္တာရပါယာအီကာလာမစန္တာရပါအလုံးမကျွန်တော်နဲ့အတူစုတောင်းရပျောက်ဆုံးဝိညာဉ်တွေကိုချက်နိုင်မှုဒီနေ့မှာပြះရှင်ကနှိုးဆော်နေတယ်ပျောက်ဆုံးဝိညာဉ်တွေကိုချက်တတ်ဖို့လည်းပြះသခင်ကဒီနေ့နှိုးဆော်နေတယ်အီလာမခပြះရှင်မမုန်းတဲ့ဒီနေ့မုန်းခဲ့မိတဲ့အရာတွေအတွတ်တောင်းမှာဟိကာရာပါစန္တာရပါကိုရာပါစန္တာရပါယာအီလာမခဘာစန္တာရပါယာဟဲလာမမမဦးရာပါစန္တာရပါယာဟာလေလုယာပြះရှင်ကျွန်တော်တို့အေးဝင်ဂရီတရားခေါ်တဲ့ကောင်းကင်တမန်အေးဝင်ဂရီတရားအတွတ် မဆာမဲ့စီစဉ်မဲ့ကူညီမဲ့လှုံ့ဆော်မဲ့ကောင်းကင်တမန်ကိုဒီနေ့အားလုံးရဲ့ဘုရားမှာတက်ရောက်ဖို့အတွက်ကျွန်တော်ဆူတောင်းမှာထင်ရှားဖို့အတွက်ဆူတောင်းမှာတို့နဲ့အတူစပြီးအတူပါရှိပြီးတော့အလုံးလုံးတော့မှဖြစ်လို့ခြေဆုတင်တယ်တန်신သောဝိညာဉ်တော်သွန်လောင်းပေးပါအသစ်သောဇပြည့်ရီကိုစပြီးတို့တိုက်ပါဤခရပါရှန္ဒပါရကာစန်တာဘယာလေကောင်ဒါပါစီခရပါဟန္ဒရာပါစန်တာဘယာ Holy Spirit In the name of Jesus In the name of Jesus In the name of Jesus ပိတ်သိချင်းစီတို့တော့စီလွတ်တယ်။ဟာလေလုယာကေတင်ကြီးများစွာရမယ်လူပေါင်းများစွာကေတင်ကြီးလက်ခံမယ်လူပေါင်းများစွာတင့်ဘွားမှာအေမွေဂလီဟောဘို့တကားတွေပိတ်ချင်းခန္ဓာပြွင့်လာတော့မယ်ဟာဗက်စတာအင်ဂျယ်ရောက်လာပြီ။သူဖွင့်ပြီ။သူဖွင့်ပြီ။လူဖွင့်ပြီ။သူမှတော့ပါတယ်။သူမှတော့ပါတယ်။အေမွေဂလီဟောဘို့တွေပိတ်နေတဲ့တကားတွေပြွင့်လာတော့မယ်။ပြွင့်လာ။ပြွင့်လာပြီ။ပြွင့်လာပြီ။ In the name of Jesus. In the name of Jesus. ညီငွေဘွေရခရိယန်တရားဝေအတခရိယန်အတတားတွေမှာတင်နေကြမှလို့တော့ညီငွေဖွေကောင်းတဲ့ဘွားမှာတင်ရှိတော့ ဆိ <Say. otic ality> no ုင်အားသက်တယ်ယေရှုနာမနဲ့တင့်အနာပေါ်ဝင်ကြီးမှရှိတဲ့လူတွေကြင်ညင်းရတော့ဟာလေလုယာဟာလေလုယာဟာလေလုယာထာဝရဘရားရဲ့ဝိညာဉ်တော်ဒီသင်ပေါ်လိုက်တည်တော်မူတယ်အကြောင်းမူကားဆင်းရဲသားတို့အဝမ်းမြောက်ရှာအကြောင်းကိုကြားပြောခြင်းကဘိတ်သိက်ပေးတော်မူတယ်ဖမ်းသွာချုပ်ထားတဲ့ရှိတော်သူတို့ကလွတ်ခြင်းအကြောင်းကိုပြခြင်းက၎င်းမျက်စီကန်းတော်သူတို့ကမျက်စိမြင်မြင်ခြင်းအကြောင်းကိုပြခြင်းက၎င်းထာဝရဘရားရဲ့မင်္ဂလာနှစ်ကာလသတင်းကိုကြားပြောခြင်းက၎င်းတင့်ကိုဘိတ်သိက်ပေးတော်မူတယ်ယေရှုနာမနဲ့ကောင်းခြင်းပေးတယ်ဟာလေလုယာတန်신တော်ဝိညာဉ်တော်ဘရားကိုယ်တော်ကျေးဇူးတင် တို့အားဖြင့်အနာရောဂါငြိမ်းခြင်းတွေဖြစ်စေပါတို့အားဖြင့်နိမိတ်လက္ခဏာတွေဖြစ်စေပါတို့အားဖြင့်အောပွဲမှုတွေဖြစ်စေပါတို့အားဖြင့်ပျောက်ဆုံးဝင်ခြင်းတွေများစွာကယ်တင်ခြင်းရစေပါ hallelujah မချခင်ပါမချခင်ပါထောင်ပေါင်းတောင်းတဲ့ချီထောင်တဲ့ချီတောင်းတဲ့ချီတောင်းတောင်းတဲ့ချီသိန်းတဲ့ချီတန်းတဲ့ချီလူပေါင်းများစွာကယ်တင်ခြင်းလက်ခံတဲ့သတင်းတွေကိုဆချကြားရအောင် hallelujah အဲ့ဒီအတွက်တာဝန်ခံဟာသင်ဖြစ်တယ်ဟဲ့ကြားရအောင်ဘာလို့မှလည်းမပြရသေးဘူးနှင်းကိုစဉ်င်းမှတ်တဲ့တာဝန်ခံအတ်ထားမို့ဟောမဲ့တာဝန်ခံအတ်ထား တဲ့ဆင်းဆင်းကောင်းမဲ့သူအနေနဲ့ပြရားခေါ်တာပေါ့တင့်ကိုကိုယ်တိုင်ဟေါ်ဖို့ခေါ်တာလာဟာလေလုယာဟာလေလုယာယေရှုနာမနဲ့ကောင်းချီးပေးပြီစုတောင်းနေယေရှုနာမနဲ့ကောင်းချီးပေးပြီစုတောင်းနေကိုတို့ရဲ့ဖိိတ်တဲ့ချင်းတွေကျေးဇူးတင်တယ်ဝိညာဉ်တော်ရဲ့လှုပ်ရှားခြင်းတွေကျေးဇူးတင်တယ်နာမတော်ချီးမွှမ်းရင်ဒီနေ့မှာဝိညာဉ်တော်မီးနဲ့တို့ကိုတဖန်ပြန်လျှို့ပါအေဝင့်ဂီလီအတွက်လောင်တော့မီးတို့ကိုရှို့ပေးပါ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 တို့ရဲ့နှလုံးသားကိုလောင်စေပါ consuming fire consuming fire throw ye na long da ma long yak si ba win yin ni go chit pho twa yesu phya na ma nai a long go e win gheli ma sait a chi la bo jona su taung pe ba de jesus do chi la ba yi lo win khan yin ne takin yesu khristo phya na ma do myan nai su taung sa ka ye anan ba de pha phya shin amen amen la ko tvi phya chi mwa ya ha leluya ha hall leluya a long paw ma phya shin a thu kaung chi pe ba se